ရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်။မနေ့ကသင်ခန်းစာမှတ်မိလား။ဘာကြောင်းလဲ။ဘာလဲ။ဝတ်ထားတယ်။များများဟလာ။များဝတ်ထားတယ်။အယူနဲ့ကြာကြာနေရှူသွားမယ်ယူကြည့်စိတ်ပောက်သွားမယ်ဟုတ်လားအေးအဲ့ဒါရေးကြည့်တယ်အယူတွေကြားထဲမှာကြာကြာမနေနဲ့အဲ့တော့အခုချိန်မှာနောက်တစ်ခုတင်မယ်မနေ့ကပွက်ထားတယ်မနေ့ကမနေ့ပိုင်းမှာကြာတော့ဗာလဲတခုနားထောင်မှာနောက်တစ်ခုဘုရားသခင်ကစကားပြောတယ်နားမထောင်ဘဲနဲ့မပြောဘူးဟုတ်လားရှေးကနောက်တရက်ကဘာတင်လဲနှစ်နေရာမှာနှစ်နေရာမှာပေးရမယ့်အဖိုးကဘယ်သူပေးသွားလဲယေရှုပေးသွားတယ်ကဲခူးနောက်တစ်ခုဝင်ခမယ်ဆုတောင်းရအောင်ဘုရားခင်နာမတော်ချီးမွမ်းနေရှင်းလင်းစွာနှုတ်ကပတ်တော်ကိုနားလည်ဖို့တန်ရှင်းသောဝိညာဉ်တော်မဆပါအရောက်တိုင်းရဲ့အတ္တကိုဖွင့်ပြအလင်းပေးပါယေရှုနာမ၌ဆုတောင်းပါ၏ဖဖရားရှင်လူကာခရစ်ဝင်အခန်းကြီး16ကိုကြည့်အောင်ရှင်လူကာခရစ်ဝင်အခန်းကြီး16ခန်းပိုင်းငယ်16ကနေပြီးတော့မှ16ကနေ31အထိဖြစ်တယ်လူကာ16 16ကနေ31ကြည့်မယ်တွေ့ရင်နည်းနည်းဖတ်ကြည့်အောင်တွေ့လားကဲနည်းနည်းဖတ်ကြည့်အောင်တဖန်တုံးတတိတယောက်သည်ညီမောင်းသောကပလာနှင့်ပိတ်ချောကိုဝစ်ဆင်၍ကာမဂုဏ်စည်းစိမ်၌နေတိုင်းပျော်မွေးလျက်နေ၏လာဇရုအမည်ရှိသောသူဆင်းရဲတယောက်သည်တကိုယ်လုံး၌အနတ်စိမ်ပေါက်၍တတိဇပွဲမှကျသောစနုပ်စပေါက်ကိုစားပြရစေဟုတောင်းတသောစိတ်နှင့်တထေးအိမ်တကားနာမှာတုံးလုံးနေ၏ခွေးတို့သည်လာ၍အနတ်စိမ်းများကိုရက်ကြ၏တနေ့တနိုင်ထိုစင်းရဲသားသည်သေလွန်၍ကောင်းကင်တမန်တို့သည်အာဗြဟံ၏ယင်ကွင်သို့ပို့ဆောင်ကြ၏တထေးသည်လည်းသေလွန်၍တကြိုချင်းကိုခံရလေ၏ခဏနားမယ်တရက်တော်တဲ့တထေးတယောက်ညီမောင်းတဲ့ကပလာနဲ့ပိတ်ချောကိုဝစ်ဆင်တယ်မှတ်ထားပါသူတို့ဂျူးလူမျိုးတွေဟာသူတို့ရဲ့အလောက်အကင်သူတို့ရဲ့အဆင့်အတန်းကိုသူတို့အဝတ်အစားနဲ့ပေါ်ပြတယ်ဝစ်ချင်တာဝစ်လို့မရဘူးသူတို့ရဲ့အင်ကြီးကိုကြီးလိုက်ရင်သူဘာလဲဆိုတာသိတယ်ဟာဒါဖာရိရှဲလားဖာရိရှဲအဝတ်ကတတ်တမျိုးဖြစ်တယ်ဟာဒါကတော့အညာတရခက်ခဲစင်းရဲသားလားသူအဝတ်ကအယောင်တမျိုးအယောင်မတူဘူးနော်စင်ရဲသားတွေဝတ်တဲ့အဝတ်ကအယောင်တစ်မျိုးစင်ရဲသားတွေကအထဲမှာအင်ကြီးအစုပ်ဝတ်ပြီးတော့မှအယောင်ကတစ်မျိုးရှိအစုပ်ဝတ်ပြီးတော့မှအပြင်ကနေစောင်းအရှည်တစ်ထည်ကိုခြုံထားတယ်စောင်းစောင်းဘာမှချုပ်ထားတာမရှိဘူးစောင်းအရှည်တစ်ခုကိုအပေါ်မှာခြုံထားတယ်အဲ့ဒါဆိုစင်ရဲသားတထဲကြတော့အထဲမှာဝိအင်ကြီးဝတ်တယ်အထဲအင်ကြီးဝတ်တယ်ဒါပေမဲ့အထဲအင်ကြီးကရွှေတို့ငွေတို့နဲ့အယောင်ဆင်ထားတယ်အထဲအင်ကြီးကိုအယောင်ဆင်ထားတယ်စင်ရဲသားကတော့အထဲအင်ကြီးရှိတယ်အစုပ်ဖြစ်အယောင်ခတ်မိမ့်မိမ့်ဖြစ်တယ်အနီရောင်မတုံးအောင်ဂျူးလူမျိုးထုံးစံကိုပြောမယ်နော်စင်ရဲသားရဲ့အင်ကြီးဟာအနီရောင်မတုံးအောင်တထေးကြတော့အနီရောင်သုံးခွင့်ရှိစင်ရဲသားတွေကခက်များများအပြာရောင်မိမ့်မိမ့်သုံးတယ်တခြားအယောင်လည်းသုံးပါတယ်များသောအားဖြင့်အပြာရောင်မိမ့်မိမ့်သုံးတယ်အပေါ်မှာစောင်းတထဲခြုံထားတယ်သူတို့ကဒါကြောင့်မလို့ဂျူးလူမျိုးကအမြဲတမ်းအင်ကြီးကိုနှစ်ထဲဝတ်တယ်မှတ်ထားပါအထဲမှာတထဲက
အပြစ်မတတဲ့အဲ့ဒါဂျူးလူမျိုးတိုင်းကစင်းရဲရင်လည်းနှစ်ထဲချမ်းသာရင်လည်းနှစ်ထဲဝတ်တယ်ဒါပေမဲ့စင်းရဲတဲ့လူကအထဲမှာခတ်ဆုပ်ဆုပ်အနီရောက်မတော့ဘူးအပြင်ကျတော့ဝစ်စရာအင်ကြီးမရှိလို့ဆောင်းအရှိတထဲကိုခြုံထားတယ်ပတ်ထားလိုက်တယ်ဆောင်းပတ်လိုက်အဲ့ဒါဆောင်းလည်းဟုတ်တယ်အင်ကြီးလည်းဟုတ်တထဲတွေကတော့အထဲမှာအင်ကြီးတထဲအနီရောက်သုံးတယ်ရွှေငွေနဲ့တစားစင်တဲ့အထက်အင်ကြီးပြီးမှအပြင်ကအင်ကြီးကိုကောက်အင်ကြီးရှေရှေဝတ်တဲ့ကျဲပြီးမတက်ဘူးအင်ကြီးကပွားတယ်လက်လေပွားတယ်ကျဲပြီးကိုဖြုတ်ထားတယ်ရင်ဘက်ကိုမစီထားတဲ့အတွက်အထက်ကရွှေငွေစင်ထားတဲ့အင်ကြီးကိုမြင်ရတယ်အဲ့ဒါတထေးပြီးမှမာကုပညာရှိတွေဝတ်တဲ့အင်ကြီးကြပုံစံတစ်မျိုးမတူပါရိရှဲတွေကြတော့ဝိလုံအရှိကြီးတွေ ਨੇ သွားတယ်ဒါကြောင့်မို့လို့ဒီတရားဟောရကျမ်းတွေမှာလေပြောတယ်စင်ရဲသားကတဲ့ဆောင်းလာပေါင်ထားရင်ညမိုးချုပ်ရင်တဲ့လာမရွေးနိုင်ရင်မြန်မြန်ပေးလိုက်ခဏနေ तू ခြုံစရာဆောင်းမရှိနင့်ကိုကျိန်စဲရင်ဘုရားသခင်ကံခတ်မယ်နော်ပြောတယ်မဟုတ်လားအတိဘယ်ကအိမ်မှာခြုံတဲ့ဆောင်ကိုပြောတာမဟုတ်ဘူးသူတို့ကစင်းရဲသားကအိမ်မှာလဲအဲ့ဒီဆောင်ပဲခြုံတယ်အပြင်သွားရင်လဲအဲ့ဒီဆောင်ကိုပဲပတ်တယ်သူ့မှာတတ်ထဲပဲရှိတယ်သူတို့အင်ကြီးနှစ်ထပ်ဝဲရတဲ့ထုံးစံရှိတယ်လေဆိုတော့အထဲမှာအင်ကြီးခတ်နွမ်းနွမ်းအစုပ်အပြင်မှာဝစ်ဆရာမရှိလို့အဲ့ဒီဆောင်ကိုပတ်ပလိုက်တယ်အဲ့တော့ခတ်ခဲရင်အဲ့ဒီအပေါ်မှာပတ်တဲ့ဆောင်ကိုတွားပေါင်ရတာသူတို့ကตั้วป่าวน่ะยูတွေကအဲ့တော့ညာထီလာမရွေးဘူးဆိုရင်မြန်မြန်ပါလောက်ရမလဲပေးလိုက်လာမရွေးရင်ပေးလိုက်သူများချမ်းပြီးကြိမ်စဲရင်ဘုရားသခင်နဲ့အေးอยู่လိမ့်အဲ့ဒါကိုပြောတာပြီးတော့မှမုတ်ဆိုးမှဖြစ်သွားရင်ဝတ်တဲ့အင်ကြီးကတစ်မျိုးမုတ်ဆိုးမှဝတ်တဲ့အင်ကြီးကစင်ရဲသားနဲ့မတူတထင်းနဲ့မတူမုတ်ဆိုးမရဲ့အင်ကြီးအယောင်ကတစ်မျိုးပြီးရင်မုတ်ဆိုးမလမ်းလျှောက်ရင်ဘယ်တော့မှဒီလိုမကြည့်ရအောင်မုတ်ဆိုးမတွေဟာလမ်းလျှောက်ရင်ရှစ်တဲ့တဲ့ကြည့်ရတဲ့ခေါင်းငုတ်ထားငုတ်ထားဟိုဘက်ဒီဘက်မကြည့်ရအောင်ဒီလိုပြောလို့ခေါင်းမငုတ်ပဲတဲ့တဲ့လျှောက်တဲ့လူကိုမုတ်ဆိုးမလို့စံတော့မဆိုလို့ဂျူးထုံးစံကိုပြောတာဟိုဘက်ဒီဘက်မကြည့်ရအောင်သူတို့ထုံးစံရှိစရောအဲ့ဒီအကြောင်းကိုအသေးစိတ်ရေးထားတဲ့မြန်မာလိုစာအုပ်ရှိတယ်။ကိုကကိုရှာဖတ်မန္တလေးမှာရှိတယ်မန္တလေးမှာသူများထုတ်ထားပြီ။ဗမာလိုရေးထားတာဘာသာပြန်ထားတာစာအုပ်ရှိတယ်အဲ့ဒါအသေးစိတ်။ဆိုအဲ့ဒါနားမလဲရင်ငါတို့ကဗမာထုံးစံပဲသိတယ်။ဗမာထုံးစံနဲ့ကျန်းစာဖတ်တော့ညင်းရောညင်းမှာပေါ့တိကြရေကဗမာထုံးစံပဲသိတာကျန်းစာကဗမာထုံးစံနဲ့ရေးတာမဟုတ်ဘူးဗမာထုံးစံနဲ့မရေးဘူးကျန်းစာမှတ်တာသူဂျူးထုံးစံနေပါတယ်အဲ့တော့ဂျူးထုံးစံမသိတော့ဗမာထုံးစံပဲနားလဲတယ်တိုင်းရင်းသားထုံးစံပဲသိတော့ညင်းရောဓမ္မသူထုံးစံနားလဲဖို့လိုတယ်ဥပမာပြောပြမယ်ဓမ္မကြည့်မေကောမေမေမသဲ25မှာတတို့သမီး10ယောက်အခုသင်မဲ့သင်္ကန်းစာနဲ့မဆိုင်ဘူးဒါကြားဖြတ်ကြော်ညာလို့ခေါ်တတို့သမီး10ယောက်စီကုံသွားရောဟုတ်လားကဲဘယ်နှယောက်စီကုံလဲဘယ်နှယောက်ကုံလဲဘယ်နှယောက်ကုံလဲတေးကြလားဟမ်9ယောက်ကုန်တယ်နောက်9ယောက်ကရှိတော့ဟိုကသခင်လာတော့ပါသွားလားနောက်9ယောက်ကစီမရှိတော့ပြန်သွားရောစီယူပြီးမှပြန်လာတော့တကားခောက်တော့ဖွင့်လားမဖွင့်ဘူးတေချာဖတ်ကြည့်10ယောက်စလုံးစီကုန်တယ်ခရိယံတေချာမှမဖတ်တာခရိယံအပေါ်ကလေဟောဆရာနဲ့မိသွားတော့လေတရားဟောဆရာမဟုတ်လေဟောဆရာ ਨੇ မိသွားတာတေချာဖတ်10ယောက်စလုံးက
စီမီးထွန်ပြီးစောက်နေတာစီကုံသွားတော့အားလုံးအိတ်သွားရောမီးလည်းပိတ်ပြီးတော့မီးပိတ်ပြီးအိတ်သွားတာတေချာဖတ်ဘုရားသခင်ရောက်လာတဲ့အခါကျတော့ဒီဆက်နာမကြည်ရတာဖုံးမိတယ်အဲ့ဒါကြောင့်ဖုတ်ပြီးတယ်။မှအတန်ထွက်တာအဲ့တော့ဖုံးကနည်းနည်းပိတ်ရင်ပိတ်မပိတ်ရင်ဆက်နဲ့ဝေးဝေးနေဗမာပြည်ကလည်းထူးဆန်းတယ်အဲ့ဒီတော့ဆယ်ယောက်မှဆယ်ယောက်စလုံးစီကုံသွားတာမိမိတ်တော့အိတ်သွားသခင်လာတော့လာနိုးတော့ဘယ်နှယောက်ကိုနိုးလဲဆယ်ယောက်စလုံးနိုးတာပဲအားလုံးနိုးတယ်လေသခင်လာတဲ့အချိန်မှာအဲ့ဒီဆယ်ယောက်ကနိုးကြားနေလားအိတ်နေလားတယောက်မှဟာလေလုယာမဟုတ်ဘူးအကုန်အိတ်နေတယ်ငါးယောက်ကထပြီးတော့မှextra wide လို့ခေါ်တယ်စီဘူးအပိုတခြားကြည့်ငါးယောက်က extra wide ဆိုတာဘေးမှာမီးခွက်ဘေးမှာစီဘူးအပိုဆိုတာယူရတယ်စီဘူးအပိုရှိတဲ့လူကစီဘူးအပိုစီကိုထဲပြီးမှစီဘူးအပိုရှိတော့ကြောင့်သူ့မှာစီရှိတယ်အဲ့ဒါနဲ့လိုက်သွားတာသခင်နောက်ကျန်တဲ့၅ယောက်ကစီဘူးအပိုမရှိဘူးစီမမရှိတာမိခွက်ကအားလုံးညိမ့်တာ၅ယောက်ကစီဘူးအပိုပါတယ်ဟို၅ယောက်ကစီဘူးအပိုမပါတာကုံနာက10ယောက်စလုံးကုံနာ၅ယောက်ကအပိုပါတယ်စီဘူးအပို၅ယောက်ကမပါဘူးမပါတဲ့အတွက်သူပြန်ယူရောပြန်ယူတော့လာတော့ဟိုမှာအခန်းထဲဝင်သွားပြီပွဲလုတဲ့အခန်းထဲကိုသရုတ်သမီး၅ယောက်နဲ့သရုတ်သားဝင်သွားပြီတကားပိတ်လိုက်ပြီအဲ့တော့ဟိုကျန်တဲ့သရုတ်သမီး၅ယောက်ကဝင်လို့မရတော့ဒါဆိုသူကအထဲဝင်သွားတဲ့၅ယောက်ကမေးမယ်နော်သရုတ်သားနဲ့လက်ထက်တာလားပွဲဝင်တာလားပြောအပြင်းအငါယောက်ကပွဲဝင်လို့မရတော့သူတို့အပြင်းအနေတကားခောက်တော့ဟိုကဖွင့်လားမဖွင့်စီပါလားပါလာလားပါလာပြီမဲ့ဖွင့်လားမဖွင့်တော့အဲ့ဒီငါယောက်ပဲသွားမလဲဟမ်ပွဲဝင်လို့မရဘူးဂျူးတွေရဲ့ထုံးစံမှာမှတ်ထားတေချာမှတ်ထားဂျူးထုံးစံကမင်္ဂလာဆောင်ရင်အမြဲတမ်းညမိုးချုံမှဆောင်တယ်နေ့ခင်းမဆောင်ဘူးသူတို့ကမိုးချုံမှဆောင်တာဂျူးကမိုးချုံပြီဆိုရင်မှတတို့သားလာပြီလာရင်လေတတို့သမီးနဲ့ပွဲသွားမဲ့လူတွေကစီဘူးတွေကြိုက်တာစီတွေအစင်းတက်လောက်တာမီးထွန်းတာမီးထွန်းပြီးဆောင်ဆောင်သရွတ်သားလာပြီးဆိုမှတခါလေဘုံနေဆိုင်နေတီးပြီးမှအဲ့သရွတ်သားကမီးထွန်းတဲ့အိမ်ကိုရှာတယ်ပြီးမှသရွတ်သားကသရွတ်သမီးကိုခေါ်သွားပြီးမှမင်္ဂလာဆောင်မဲ့အိမ်သရွတ်သားရဲ့အိမ်မှာသွားဆောင်ခေါ်သွားပြီးဆိုရင်လိုက်ချင်တဲ့လူတခါတည်းလိုက်ခဲ့လာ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 ဟိုရောက်ရင်အိမ်ထဲရောက်ရင်အားလုံးဝင်ပြီးပြီဆိုတကားပိတ်ပလိုက်ပြီးမှအထဲမှာပွဲလုပ်တာသူတို့ကငါတို့လိုအဲ့ကြိုတွေပါတွေအပေါက်တွေထားတာမဟုတ်ဘူးတကားပိတ်လိုက်ပြီးမှအထဲမှာပွဲလုပ်တာဂျူကအဲ့တော့ဟို၅ယောက်ကပြန်လာတော့တကားမဖွင့်ပေးတော့ဘူးလေပြီးမှလာရင်မဖွင့်တော့တခါတည်းလာအဲ့ဒါမျိုးသူတို့ကအဲ့တော့အပြင်းမှကြံခဲ့တဲ့၅ယောက်ဟာပွဲမဝင်ရတာဘာမဝင်ရတာလဲပွဲမဝင်ရတာနောက်တဆင့်သွားတော့မယ်နားထောင်ထားပြီးမှကိုယ့်အကိုစဉ်းစားအဖြေတိကျမပေးဘူးနားထောင်ထားလိုက်ပြီးစာဖတ်ကဲတကားပိတ်လိုက်တော့၅ယောက်ကဘာမှလဲအပြင်းမှ
see pare nga yauk ga a the ma pwe de ma pa lo ya twa yo mat tha ba lou lo ya bi le pwe ma pa lo ya twa yo haw bi la ke a ra pi yin mat the 20 nit ma pwe lou pho min ji ya phai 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 now song la de lu la ma la de lu ma la now song no a kong phai ไผ่ดอตะชู่นี่วินลายอวินลาได้ขาจ้ะดออะแท้มามิ้นจี้อ่ะเด้ตะกาเป็ดพี่รอไล่จี้เด้ตู้เยป่วยลาได้หลูนี่อ้าล้งไล่จี้อะหุจนเปียดมาเต้20นี่อะละนอกตะป่วยไล่จี้ดอฮะมิงคลาซองอเวทมาป่าวบ่มาป่าวเปลี่ยนเปาะบ่มาป่าวเอ้มาเต20นี่อป้ายเงิน17มาป่าเด้มิงคลาซองอเวทมาป่าวซอรี่ป่วยอเวทมิงคลาป่วยอเวทมาป่าวติชาผัดตะโดตะมีอเวทล่ะป่วยอเวทล่ะเนี่ยเปลี่ยนเปาะป่วยอเวทเนี่ยตะโดตะมีอเวทมาตูบูมาดาจ๊ะซะผัดให้ติชาผัดอ่ะပွဲဝင်တဲ့အဝိကသူတို့ဂျူးမှာထုံးစံတစ်မျိုးတတို့တမီအဝိကတစ်မျိုးတူးနော်အဲ့တော့မင်္ဂလာပွဲအဝိမပါတော့မင်းကြီးကပြောတယ်ငယ်သားတွေကိုဟေးဟိုတယောက်ပွဲအဝိမပါဘူးတဲ့မပါပဲပွဲတဲ့ဝင်နေတယ်ဆွဲထုတ်ဆွဲထုတ်လိုက်အန်သွားခဲကျိတ်အမောင်နေပစ်ချအန်တော်ခဲကျိတ်ငိုကြွေးအမောင်နဲ့ကိုပြစ်လိုက်အဲ့ဒါနဲ့ပွဲအဝိမပါတဲ့လူကိုဆွဲထုတ်ပြီးအန်တော်ခဲကျိတ်အမောင်ငိုကြွေးတဲ့နေရာပြစ်လိုက်မဝင်ရအောင်မိမဲအရင်ကလေးကမဝင်ရတာလားဆွဲထုတ်ခံရတာပြန်ဖြည့်အရင်နေကမဝင်ရတာလားဆွဲထုတ်ခံရတာလားဝင်သေးလားဆွဲထုတ်ခံရလားဘာမပါလို့ပွဲအဝိမပါလို့အဲ့ဒါကနောက်တစ်ခုဟိုဟာကစီမပါလို့စီမပါတော့တကပေါက်မှာပဲကြံခဲ့ဟုတ်လားဒါကပွဲအဝိမပါလို့မိမဲပွဲအဝိမပါလို့ဆွဲထုတ်ပြီးပြစ်ချလိုက်တော့ကျမ်းပိုက်မှာ၃ခု၃မျိုးရေးတယ်ငိုကြွေးအန်တွားခဲကျိတ်မောင်မိုက်အဲ့မှာပြစ်ချလိုက်၃ချက်စံတိုးစကားပြောတေချာပြောတယ်နော်မဆိုင်နဲ့ဟာထက်မပြောဘူးအန်တော်ခဲကျိတ်ငိုကြွေးမောင်မိုက်ပြစ်ချပလိုက်အဲ့ကိုပို့လိုက်ဒါဆိုသူပဲရောက်လေဖြစ်လေပဲရောက်လေငရေရောက်လားရောက်လားရောက်လားမရောက်ပါဘူးမီးဖို့ဆိုတာမပါဘူးမှတ်ထားမီးတယ်ဆိုတာမပါဘူးကျန်းစာဖတ်ရင်သေချာဖတ်မီးတယ်လို့ပါရင်အဲ့ဒါငရဲမီးတယ်လို့မပါရင်အဲ့ဒါငရဲမဟုတ်ဘူးဘာလို့လဲဆိုတော့ငရဲကြားမဲ့လူကပွဲတဲ့တော်ဝင်လို့မရဘူးသွားတာကြားလာပြီအောက်မှာဟုတ်လားအရင်နေ့ကအောက်ရောက်နေပြီလေဘယ်လိုလုပ်ပွဲတဲ့ဝင်ပြီးမှဆွဲချစရာလိုမလဲကြံပိုက်ဖိုင်ရင်သေချာဖတ်အခုဒါမှတ်စုတွေပေးနေတာကိုယ့်ကိုလေ့လာလွယ်အောင်ရှင်းပြနေတာအဲ့ဒီတော့ပြန်ပြောမယ်အဲ့ဒါတခုနော်ဘာအဝိလို့လဲဘာအဝိပွဲအဝိကတခုစီဖြေဘဝတခုမိခွက်ကစီရှိတာနဲ့ရမလား
Sibu apo lola. English chance about extra wide. Sibu apo. Nidai no kapato sire teta teta teta. Nidai toni la go nere no kapato si amiete. Hola maula. Lumu yene be chen kong nene. No kapato si amiete. Takin yau lai siga le mashi sibu le apo mashi. The chelo ho ho apwe di apwe ma lumu ye tawe kambe lo. Now so ja dagap yima change me chilo. Pwe wigo yabila. Pwe wizra bale. Tado tami awe ma piodebu. Ga awe. Pwe awe. Pwe awe sura tata. Ketinji awe mo bu. Ba awe. Pwe awe. Adatata. Ke now to kutu arome. Naku bibi no. Alo be talan talan thage me dao. Kwa kolela. Babilo talan thage me le zoi. Ayam manyao. Kriyan tua ayam nyenao. Tutira nene ne ayam nyene. Dajau talan thame. Now to kutu talan thau me. Pima ditenga zapyan tuam. Pongsa bhi mammeh ne no, lungwe pe bhi mammeh ne mapyeu. Cho piyo dhamma. Maniya diyao pongsa bhi mere mapyeu le. Dilo pye lai de, ngale mati wulo. Piyo. Tijin phaji hilo sa. Chure ga mingla sao yin. Taro ta ga tu ne let. Tamme dado tamigo engi chautha pere. Padu ko? Tu ne let tamme dado tamigo. Pai dado tamigo? Tu ne let tamme dado tamigo engi chau pere. Pima Ari dado tamina ma wai ne me dado tamigo. Tata chaupire. Tune lamatabu. Latame dadotami nama. Why nere dadotami? Arale dadotami vekhon. Chi. Ara tata chaupire. Ara go bamapima alwede gupioi ayan. Ayan lokom. Alwede gupioi chansagama hobuda. Chansagama. Tu ne latame dado tamio salong pao a chine yere. Ayango tu ne lamatabe tu dado tamina ma kapi kunire a pueguro salong pao a tene yere. Da quetsa teon pura, naru bamasa ma a chitem shu. Ado chitem shu, naru a teon pote biji like the computer madare. Ado trotosa ma labi. Darota labi. Labi soye. Darota mia. Ayane ne. Aingo ma. Saunira, saunira, saunira. Darota brolamle, brolamle, saunira. Saunayin, saunayin. Meeton bi saun. Ka, ka, tachinso saun. Darota layo. Ho, weyane labi di yuao. Tu kaumale shire niyao labi. Labi sumaturua. Tu aing a dilom yo amo mamo Israel na inga ma dam yo mamo tu a pya pya yi mo la pya pya yi ari po ma tat pi lo ma tado ta o saung wa aing a amo a pya pya yi tu lo a ai ma saung pi tado ta la bi so ne a pho ri ne ka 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 ta chin so mi ka mi thon tha a tado ta lan twi bi ho aing be ho ma ka ni bi mi de thon tha Ayi bagu lala. Lala layo daru tami sin. Apoi di sin. Takhare khodwa yo. Khodwa pira ne. Dagape. Along tewin dagape. Arima. Pue chimpa. Daru tami lau de lua. Mina outare. Ma po au.
မျက်လုံးပဲမြင်တဲ့ကျန်တဲ့အားလုံးအုပ်လုံနေတာပဲသူတို့သားကသူတို့သမီးကိုမတွေ့ရအောင်သူချုပ်ပေးတဲ့အင်ဂျီပဲလိုက်ရှာငါချုပ်ပေးတဲ့အင်ဂျီသူတို့သမီးငါနဲ့လက်ထက်မဲ့သူတို့သမီးကိုငါချုပ်ပေးတဲ့အင်ဂျီအဲ့အင်ဂျီပဲသူမှတ်ထားတာဟိုက်ဒီအင်ဂျီပဲလာသူတို့သမီးနဲ့တွေ့တာအထဲမှာအတူလားအစ်စ်လားမသိဘူးသူကအင်ဂျီပဲကြည်တာလေအထဲကြည်လို့မရဘူးဖွင့်ကြည်လို့မရဘူးအဲ့ဒါသူထုံးစံပြီးမှမင်္ဂလာဆောင်အဲ့မင်္ဂလာဆောင်နေတဲ့အချိန်မှာအယံနေကိုလည်းကြည့်တရွသားသူချုပ်ပေတဲ့အင်ကြီးဝင့်မှအဲ့ဒီအယံကအဲ့ပွဲဝင်လို့ရတယ်ကိုကြိုက်တာဝင့်မရဘူးတရွသားလည်းသိတယ်အဲ့အယံနေသူချုပ်ပေတဲ့ဟာဟုတ်လားဟုတ်တယ်ဆိုမှလက်ခံအဲ့ဒါအရာပြီးမှအแทဝင်ရင်သတို့သမီးနဲ့သတို့သားဝင်တဲ့အခန်းကိုအခုနအရန်နေရဝင်ခွင့်ရှိတယ်ပွဲဝင်တဲ့လူကအဲ့အခန်းဝင်ခွင့်မရှိဘူးဒါဂျူးထုံးစံကြည့်နော်ဂျူးထုံးစံပွဲဝင်တဲ့လူကအဲ့ဒီသတို့သားသတို့သမီးရဲ့ပထမအခန်းကိုဝင်ခွင့်အရန်ကဝင်ခွင့်ရှိတယ်ပီပီဆိုမအယံပါဝင်လို့မရတဲ့အခန်းနောက်ဆုံးတစ်ခန်းရှိသူတို့အခန်းသူတို့သွားပြီဆိုအယံနေလဲနေခဲ့တော့အဲ့ဒီအထဲရောက်မှပဲသူတို့တာကသူတို့သမီးရဲ့မျက်နှာအုပ်ထားတာကိုဘောင်းလှန်လိုက်အဲ့ဒီကြမှာလှန်အဲ့ဒီကြမှာလွဲနေလည်းမတတ်နိုင်ဘူးအဲ့တော့မင်္ဂလာဆောင်ပြီးမှဘောင်းပါပြည့်လဲလှမ်းတာຢာကုတ်တော့လွဲသွားတယ်မဟုတ်လားຢာကုတ်လေသူလိုချင်တာပါလဲဘောင်းလှမ်းတော့ဘာထွက်လာလဲလေအားထွက်လာပြန်ချိန်လို့မရတော့သွားပြီပွဲပြီးသွားပြီတွေ့လားအေးအဲ့တော့ तू ကအပြင်းအဝိယုံအရေးကြီးလားကြီးလားဝိယုံအရေးကြီးတယ်အဲ့တော့အဲ့ဒီအခန်းထဲမှာလူဘယ်နှမျိုးရှိလဲအခုပြောပြပြီဘယ်နှမျိုးညပြန်ပြောအဲ့ဒီအဆောက်ဦးအဲ့ဒီအိမ်မှာဘယ်နှမျိုးရှိလဲပြောဗါလဲပွဲအဝေးဟုတ်လားပြီးရင်အရာပြီးရင်တတို့တတို့သားအားလုံးနဲ့လက်ထက်လာတယောက်တည်းနဲ့ပြောတယောက်တည်းပဲလက်ထက်တာထိုင်နေနဲ့စဉ်းစားနေပွဲလာတာလားအရန်လားတတို့သမီးလက်ထက်မဲ့တတို့သမီးလားဒါမှမဟုတ်အပြင်ထောက်ခံရမယ့်အဖွဲလားဒါမှမဟုတ်ဘယ်နေရာမှမပါဘူးစောစောစီစီအောက်စင်မဲ့အဖွဲလားဟုတ်လားဟုတ်လားအဲ့ဒါစဉ်းစားစဉ်းစားစဉ်းစားဘယ်လိုလုပ်ရဘယ်လိုလုပ်ရအခုကျွန်တော်အဲ့ဒီစာအုပ်ဖတ်အဲ့ဒါကြည်ချစ်တော်ညီကိုမောင်တို့မှကျန်းစာနဲ့နေတယ်မလေးလာဘဲနဲ့ဖရာသခင်မဖော်ပြဘဲနဲ့ဘယ်သိမလဲဟုတ်လားမဟုတ်လားเอ้ถ้าจอมรู้ธรรมโลกอยากจ้าเรามาปอกกะยะไม่มาละมัดทับผู้มัดทาคริสต์ตัวนี้จ่มยาส่งยาเบดูอยู่มะแลหุล่ะมะหุล่ะปวยญุละคุปวยคาละอุบอสงซ้วยซ่าได้อพ่วยไต่สายยควนล่อเบကိုယုတ်ကိုကြည့်ကိုယူတဲ့ယောက်ျားတော်ကိုမကြိုက်တော့မရဘူးအရေးကြီးတယ်ဒါဟုတ်လားအေးအဲ့တော့ဒါအရေးကြီးတယ်ကဲခုလူက16ဆက်ပြောတော့မယ်တထေးနဲ့လာဇရုမှာအခုဓမ္မကြည့်တထေးဝတ်တဲ့အဝတ်ကဘာလဲနီမောင်းနဲ့ဂဗလာပြီးတော့ဘာလဲပိတ်ချော
လာဇရုကတော့တဒေါဇာတထေနဲ့လာဇရုကဲသူတို့နှစ်ယောက်တေရောတေတဲ့ခါကျတော့လာဇရုကဘယ်သူလာခေါ်သွားလဲအာဗြဟံရဲ့ယင်ခွင်ဘယ်သူခေါ်သွားလဲပြောလေကောင်းကင်တမန်ပြောဘယ်သူလာခေါ်လဲကောင်းကင်တမန်လာဇရုတေတာဒကြိုတာတောင်စံစာမရေဘူးတထေကြီးကျတော့ဘယ်ရောက်သွားလဲတထေကတော့ဒကြိုတဲ့အကြောင်းရေးသေးတယ်မှတ်ထားလိုက်ဒကြိုတဲ့တထေကိုကျတော့ကြည့်နော်ဒကြိုတဲ့တထေကိုတထေကစံစာမှာမရဏဘယ်ရောက်သွားလဲအေးမရဏဒီဘက်ကတယောက်ကပရတိသူဘုံအာဗြဟံရဲ့ယင်ခွင်ကြည့်နော်အာဗြဟံယင်ခွင်သူကမရဏတထေရဒါနဲ့ဒီချက်နားထောင်ကြည့်ဒါနဲ့ပဲဒီဘက်ကတထေရဟိုဘက်ကတရောင်းစားကိုတွေ့လာတွေ့ရောတွေ့တဲ့အခါကျတော့ဟာအဘအာဗြဟံခမည်းရဲ့ယင်ခွင်ထဲမှာရှိတဲ့တရောင်းစားလာဇရုသူ့လက်ကိုတဲ့ရေမာနစ်ပြီးမှကျွန်တော်ရှာလေးအေးအောင်လာပြီးတော့ရေဆက်ချခိုင်းပါသူ့လက်ကိုဘာလို့ရမလဲရေထဲမှာနေကျန်းစာဖိုက်ရင်တတိထာရေဖြန်းလားရေလောင်းလားရေထဲမှာနှစ်လားရေထဲမှာနှီးရေထဲမှာနှီးလို့ပြောရင်ဂရိကျန်းစာမှာဂရိလို့ရေထဲမှာနှစ်ကိုဘယ်လိုပြောလဲသိလားဗပ္တိဇံတကြနာထောင်ထားရည်ထဲမှာလက်ကိုနှင်းဆိုရင်သူ့မူရင်းကျန်းစာဂရိလို့ဘယ်လိုရေးလဲဗတ္တိဇံဗတ္တိဇံရဲ့အဓိပ္ပာယ်ကဘာလဲနှင်းနှင်းလို့ရေးတယ်အဲ့ဒါဗတ္တိဇံသူ့ကျန်းစာအခုပါလာတဲ့စာအုပ်ဖြန်းနေဆိုရင်အတုံးနှုံတတရေလောင်းနေဆိုရင်အတုံးနှုံတတအဲ့ဒါအခုဒီမှာမတင်ဘူးထားလိုက်တခုပဲမှတ်ထားရေထဲမှာနှင်းဆိုရင်ဗာလဲဗတ္တိဇံအကုန်နေရမယ်ဘာမှမကြံအောင်နေရမယ်ပျောက်သွားရမယ်အဲ့ဒါကိုဗတ္တိဇံလို့ခေါ်တယ်အဲ့ဒါအင်္ဂလိပ်လိုမဟုတ်ဘူးဗမာလိုမဟုတ်ဂရိလိုအဲ့ဒါပြီးမှကျွန်တော်ရှာလေးအအောင်ရေဆက်လာချပေးပါဒါနဲ့ပဲအာဗြဟံကဘာပြန်ပြောလဲဟေးတထေးကြီးမင်းတို့စီကိုငါတို့စီကလာလို့မရဘူးငါတို့စီကိုလည်းမင်းတို့စီကလာလို့မရဘူးလိုက်ဆိုကူးချင်တော်သူလဲမကူးနိုင်လာချင်ရောရလားပြောဒါဆိုရင်မေးမယ်နော်စံတိုးမေးမယ်တေချာကြည့်ကူးချင်တော်သူလဲမကူးနိုင်လို့ပြောရင်မရဏရောက်သွားတဲ့လူတယောက်တလေစူတောင်းခြင်းအဖြစ်လောကကအမျိုးတွေအလူလောက်ပေးခြင်းအဖြစ်ပရတိသူဘုံရောက်နိုင်လားမြန်ပြန်ပြောရောက်နိုင်လားမရောက်နိုင်ဘူးရေးပြီးပြီတေချာဖက်ကူးချင်တော်သူလဲမကူးနိုင်လာချင်ရင်လည်းမရဘူးကဲနေလာလို့မရရင်ငါတို့ပဲလာတော့မယ်ဘာလို့လဲဆိုတော့ငါတို့အဖွားဟိုပဲရောက်နေတော့ငါလည်းမပြောပါဘူးအဖွားဘက်ပဲအပူသွားခံတော့မယ်သွားချင်ရလားရလားဒီဘက်ကလူကလည်းတွားလို့ဟိုဘက်ကလည်းလာလို့မရတော့ဘူးတေပြီးရင်ဂိတ်ဆုံး
tu pa cha ra nau ja ni de win yin thwat da ne tan yauk da 15 minute ma ja bu hau la hau ma parati tu bho tan yauk la marana o tan yauk la tan yauk da atupa cha de thi ma saung bu ai win yin ga cha chin yauk da အဲ့ဒါဆူတောင်းပွဲကိုစောင့်ဘူးမှတ်တာဆူတောင်းပွဲမလုပ်သေးလို့ထင်တယ်အဖိုးသိပြီးကြတဲ့ကအိမ်ရှိမှညဆိုခွေးဟောင်းတယ်အဲ့ဒီဆူတောင်းပွဲကလာမဲ့လူတွေစွဲကျင်လို့ဘာမှမဟုတ်ဘူးအိမ်မှာမွေးထားတဲ့ဝက်ကိုပဲမျက်စောင်းထိုးလူတယောက်တည်းဝက်နှကောင်လိုက်ပြရကြည်သိပြီးပြီးဆိုရင်တမလွန်ကရွေးချယ်စရာမရှိတော့ဘူးပွဲပြီးသွားပြီအဲ့ဒါဘာမှလုပ်ပေးလို့မရဘူးအဲ့ကိုခန္ဓာကိုကြံခဲ့တဲ့ကိုခန္ဓာကိုဇလန်းသိမ့်ဒါပဲရှိတော့တယ်သိပြီးဘာမှလုပ်ပေးလို့မရတော့ခမားချတဲ့တင်းញိုင်းကုန်းဟာခမားရဲ့တမလွန်ကိုအဆုံးဖြတ်ညံ့ညံ့ပြောညံ့ညံ့ပြောခမားကြံခဲ့တဲ့ကိုခန္ဓာကိုသွားပြီးအတုပတ်ချတဲ့တင်ញိုင်းကုန်းကခမားရဲ့တမလွန်ကိုအဆုံးဖြတ်မပေးဘူးမပေးဘူးဘာလို့တင်ញိုင်းကုန်းစွဲနေလဲအဲ့ဒါဘာလို့စွဲနေလဲအတုပတ်မချပေးဘူးပြောတာနဲ့ကြောက်လိုက်တာပြောမနေနဲ့တိုက်ဆိုင်ရင်ခွင့်လော့တင်ញိုင်းကုန်းကရေးမှမကြီးတာစံတော်ကအခုအမျိုးတွေရှိတယ်အခြားပါသာตั้วเลลุไอ้มาเตยตั้วยิงคริยันติญัยมะบุตะชาติญัยมาอตุบะชะไลเมฮาสันตัวรตะชาติญัยกงยောက်ตั้วบีตั้วบาบีงะเยจ่าတော့มาเบဟုတ်လားဟုတ်လားဘာမှမဆိုင်ဘူးမှတ်ထားဒါကိုအခွန်လို့ခေါ်တယ်အစင်ပြေသလိုဖြည့်ရှင်းလိုက်ဒါပဲဟုတ်လားမဟုတ်လားဒါအခွန်အခွန်ကိစ္စနဲ့လာဇလန်းရှောက်မနေနဲ့အရေးကြီးတာအစံအထက်ကအစံကအရေးကြီးတဲ့ဝိညာဉ်ကဟုတ်လားမဟုတ်လားအေးအဲ့ဒီအရေးကြီးတဲ့ဝိညာဉ်ကိုမစင်စားဘူးဒီအခွန်နဲ့ပဲဇလန်းရှောက်နေတယ်ဟုတ်တယ်မဟုတ်လားအေးအဲ့တော့ဒီမှာကြည့်ဝိညာဉ်ထွက်တာနဲ့တခါတည်းပွဲသိမ့်သွားပြီဒါနဲ့သူတို့နှစ်ယောက်စကားပြောပြီးအာဗရန်နဲ့တထေးနဲ့ဟဲဒါဆိုရင်နေရလဲငါတို့ဘက်ကိုလွတ်ပေးလို့မရငါလဲနေတို့ဘက်ကိုလာလို့မရအဲ့ဒါနဲ့ဟိုဘက်ကတထေးရဘာပြောလဲဆိုတော့အေးငါကတော့ဒီမရဏမှာပဲနေရတော့မယ်ဆိုရင်စိတ်မကောင်းဘူးဒါနဲ့ तू ဘု து ့ကိုတရိရလဲအပိုင်ငယ်29ကိုဖတ်တထေးကလဲโอบาอับราฮัมโออภโทโตมันลิยไลซูอจนุ၌ญี5หยกชิบาติဖြစ်၍เตดาตวาดาขันษาနေတယ်เตดาตวาดาโลกကญีလေးကိုတရိယနေသေးတယ်အသက်ရှင်တဲ့လူဟာ तू အတုပကိစ္စနဲ့အလौရှုပ် तू ဟာကိုကိစ္စနဲ့ပြန်ရှုပ်နေတယ်အောက်မှာတွေ့လားဟုတ်လားလောကမှာကျွန်တော်ညီဘယ်ယောက်ရှိလဲ9ယောက်ရှိတယ်ဒုက္ခပါပဲဒီတိုင်းသာဆိုအာဗြဟံရဲ့နေပြောသလိုဆိုငါညီလေး9ယောက်သေရင်လဲငါရှိတဲ့နေရာရောက်လာတော့မယ်တထိန်စိတ်ပူလားမြန်မြန်ပြောမီးပူလားမီးပူလားစိတ်ပူလားမီးပူလားစိတ်ပူလားมีแลปูใส่แลปูเตดาตวาดาไม่ปี้ปูเนาะฌานก็อะห่าปုံเมียนบ่ฮู้ปูอุปมาบ่ฮู้ปูอะห่าตะเกอะอภิอเป็ดโกเยชูပြောနေတာอุปมาบ่ฮู้ปูอะห่าตะเกอภิเป็ดจ้างซะมาอะห่าตะเกอผิดแต่ห่าอะนี่รอจิตุญีเลเรเลเตยตุสิยောက်တော့แม้เด้ตุติล่ะเออไอ้တော့ဒီလိုလောက်ပေပြီးရင်တော့ကဲလို့ तू သိလားအဲ့ဒါနဲ့အာဗြဟံကိုပြောတယ်လာဇရုကိုကျွန်တော်စီမလွတ်နိုင်ရင်
จนอญีเลง5ယောက်โลกมาရှိတယ်ลาซรุကိုโลกကိုလွတ်ပေးပါจนอญีเลง5ယောက်ကိုตั้วပြောပေးပါနင့်အကိုကြီးမရဏရောက်နေတယ်ငါကပရတိတုဘုံကလာတာမင်းတို့လည်းတည်ရင်မင်းအကိုကြီးရှိမရောက်ဘူးယေရှုငါတို့ပြစ်ဆက်ပြီးပြီဆိုတာငါယုံတယ်လို့မင်းတို့လည်းယုံမဟုတ်ရင်တော့မင်းတို့လည်းအဲ့ဒီကိုရောက်လာမယ်ကြိုတင်ကြိုတင်ယေရှုလာမယ်အပြစ်ကျွေးဆက်မယ်ဆိုတာကြိုတင်ယုံလို့ရတယ်ဓမ္မဟောင်းကလူတွေကဓမ္မဟောင်းကလူတွေကယေရှုကြွလာမယ်ဆိုတာကြိုသိလားကြိုတင်ယုံထားတာကြိုယုံတဲ့အကြောင်းကိုယေရှုကဒီလိုပြောတယ်လိုက်ဆိုသင်တို့သည်ငါ့ကိုမြင်တော်ကြောင်းယုံကြည်ခြင်းရှိ၏ငါ့ကိုမမြင်ဘဲယုံတော်သူတို့သည်တာ၍မင်္ဂလာရှိ၏ဟေးမင်းတို့ကငါ့ကိုမြင်လို့ယုံနာတဲ့ယေရှုပြောနေတယ်ငါ့ကိုမမြင်ဘဲယုံတဲ့လူဟာတာ၍မင်္ဂလာရှိတယ်ဒါဆိုသူ့ကိုမမြင်ဘဲယုံတဲ့လူဟာဘယ်သူတွေလဲဓမ္မဟောင်းကယုံကြည်သူကိုပြောတာဓမ္မဟောင်းကယုံကြည်သူတွေကယေရှုကိုမမြင်သေးဘူးလေယေရှုမှကြွမလာသေးတာဟုတ်တယ်မဟုတ်လားဓမ္မတိကြမှကြွတာလေဒါဆိုယေရှုပြောတယ်ငါ့ကိုမမြင်ဘဲယုံတဲ့လူဟာတာ၍မင်္ဂလာဒါဆိုမမြင်ဘဲယုံတဲ့လူဟာဘယ်သူလဲဓမ္မဟောင်းကလူသဘောပေါက်လားဒါကိုနားလည်ဖို့လိုတယ်အဲ့ဒီတော့ဒီလာဇရုကိုသွားပြောခိုင်းတာလောကကိုအာဗြဟံကဘာပြန်ပြောလဲတထဲကြီးလောကမှာအခုခေတ်စကားနဲ့ပြောရင်တရားဟောဆရာတွေရှိပါတယ်သူတို့ကပြောလိုက်မယ်သူတို့ပြောတာကိုယုံရင်ခမည်းကြီးလေးတွေလွတ်မယ်မရဏာနေမယုံဘူးဆိုရင်ခမည်းရှိတဲ့နေရာရောက်လာမယ်လာဇရုကိုတော့ပြန်လွတ်လို့မရတော့ဘူးကြည်ဒါဆိုရင်ပေပြီးတဲ့လူကပြန်သွားလို့ရမလားတေလို့ငရေရောက်တဲ့လူအောလောကမှာရှိတဲ့လူတွေကိုပြန်ပြောလို့ရမလားမရဘူးမရဘူးဒါပေမဲ့အဲ့ဒီတထေကြီးဟာမရဏရောက်တဲ့အခါမှာမင်းမယ်နော်မရဏရောက်တဲ့အခါမှာသူကဲတင်ချင်းလက်မခံလို့မရဏရောက်တယ်ဆိုတာကိုသူကောင်းကောင်းသိလားမြန်မြန်ပြောသူကဲတင်ချင်းလက်မခံလို့မရဏရောက်တယ်ဆိုတာ तू ကောင်းကောင်းသိလားကောင်းကောင်းသိတယ် तू ကောင်းကောင်းသိတယ် तू ကဲတင်ချင်းလက်မခံခဲ့လို့ तू ဟာဘယ်ကိုရောက်သွားလဲမရဏရောက်သွားတယ်ဆိုတာ तू ကောင်းကောင်းသိတယ်ဘာလို့သိလဲယုံစရာမလို့ကိုယ်တိုင်အောင်ရောက်နေပြီဟုတ်လားမဟုတ်လားကိုယ်တိုင်အောင်ရောက်နေပြီလေဒါဆိုပြောမယ်နော်ကျမ်းပိုက်တစ်ပိုက်ဖတ်ပြမယ်ကြည်ယောမ14:17ငါရှိ၌လူတိုင်းဒူးထောက်ရမည်ဖရာသခင်အားလူတိုင်းမိမိနှုတ်နှင့်တစ္ဆာခံရမည်ဟုသာဝရဖရာမိတ်တော်မူ၏ကြည်ယောမ14:17လူတချို့လားလူတိုင်းလားလူတိုင်းယေရှုကိုဘာလို့ရမလဲဝန်ခံရမယ်လူတိုင်းလို့ပြောရင်အားလုံးပါလားအလုံးပါတယ်လူတိုင်းဝန်ခံရမယ်အတိတ်ဘယ်ကလောကမှာအသက်ရှင်တော့တထိဝန်ခံခဲ့လားမြန်မြန်ပြောကဲခုမရဏရောက်တော့ဝန်ခံပြီလားဝန်ခံပြီလားထပ်မေးမယ်တရောင်းစားလောကမှာခရစ်တော်ကိုဝန်ခံခဲ့လားဒါဆိုရင်လူတိုင်းတရက်ခရစ်တော်ကိုဝန်ခံရမလားအခုဝမခံခြင်းလဲကိစ္စမရှိဘူးအချိန်ရှိသေးတယ်ဟိုကြမဝခဟုတ်လားမဟုတ်လားပြောပြီးသားလေကျန်းစာကလူတိုင်းတရဝခံရမယ်အခုဝမခံတဲ့လူကိစ္စမရှိဘူးဟိုကြရင်သဘောတူသွားလိမ့်မယ်အော်စန်တိုနေပြောတော့ငါညင်းခဲ့တာလက်ဆက်တတ်တော့တကယ်ဟုတ်တယ်နော်အဲ့ဒီအချိန်မှာပူနေပြီအဲ့တော့အခုဝခံမလားဟိုကြမဝခံမလားကြိုက်တာရွေးဟုတ်လားမဟုတ်လားအေးကဲဆက်သွားမယ်ကြည်ဒီအောင်ဖတ်ပြီးရင်အခုနားထောင်ကြည်တမလွန်ကြရင်ကိုခံစားရတာမိထဲမှာပူတာကိုသိလားသိလားသိတယ်ဟိုဘက်ကလူမပူတာရောသိလားသိတယ်ဟိုဘက်မှာရေရှိတာရောသိလား
နောင်ဘဝမှာတိနေတယ်နော်တကြကြည်တယောက်နဲ့တယောက်စကားပြောလို့ရလားဟမ်ရလားရတယ်ခံစားရတာဝမြင်ရလားမြင်ရတယ်ဝေးလားဟမ်ယောမဝဲဘူးလားနည်းနည်းဝဲတယ်ကူးချင်တော်သူလဲမကူးနိုင်တခြားကြည့်တမလွန်ကြရင်အပယ်ဘသူသွားလဲဆိုတာလှမ်းတွေ့ရတယ်စကားလှမ်းပြောတယ်ပြောလို့ရတွေ့လားဘလောက်ဝေဝေဘလောက်ဝေဝေဘလောက်ဝေဝေနီနီလေးလို့ပဲမြင်ရတယ်အခုဟောအင်္ဂလန်မှာဘောလုံးကန်နေမူဆေကနေတီဗီဖွင့်ကြည့်ကပအကြီးဆုံးအကောင်းဆုံးပါဝါမျက်မှန်လို့လားပြောလို့လားမြင်ရလားအဝေးကြီးလို့မြင်ရလားနီးနီးလေးလို့မြင်ရလားဟောအင်္ဂလန်မှာကန်တဲ့ဘောလုံးတဲတဲလေးကိုဒီနားမှာတွေ့ရလားအင်္ဂလန်မှာသွားကြည့်တဲ့လူကဘောလုံးပြောက်နေတယ်ဘယ်ရောက်သွားမှမသိဘူးမူဆေကနေတီဗီကြည့်တဲ့လူကဘောလုံးကိုတေချာတွေ့ဂိုးသွားတာလည်းတွေ့တယ်ပြန်ပြသေးတယ်ဟိုဘက်ကနေတခါဂိုးသွားတာကြည့်ဟိုမှာအော်နေတာဟောကြားလားနီလာဝေးလားဟမ်အင်္ဂလန်နဲ့ဒီနီလာဝေးလားအဝေးကြီးအဝေးကြီးဒီကနေပြီးတော့မှဒိုဟာကိုလေမြန်စီ၈နာရီကြာတဲ့ကျွန်တော်ပြီးခဲ့တဲ့လပဲရောက်တဲ့ဒိုဟာနဲ့အင်္ဂလန်လန်ဒန်ကိုပြန်စီ၈နာရီခွဲ၉နာရီကြာတဲ့လေရင်ပြန်15နာရီကြော်တဲ့စီရတာအလောက်ဝေးတဲ့နေရာမှာကန်နေတဲ့ဘောလုံးကိုဒီမှာကြည့်တော့ရှင်းလားဟိုပွဲကြည့်နေတဲ့တငယ်ချင်းကအင်္ဂလန်မှာသွားကြည့်တာဒီကဘိုင်ဘာနဲ့ပြောလိုက်တာဟဲ့ရောငါအားပေးတဲ့အဖွဲကိုသွားပြီဟဲ့ရောပြောမနေနဲ့ပွဲမပြီးသေးဘူးတဲ့နောက်တဲ့အချိန်ပေါ်ကန်အောင်မှာကြည့်ထားလိုက်အားလက်ချိန်ပြီးပြန်ကန်ငါတို့ဖွဲကနိုင်ရင်နိုင်ပါတယ်ဟိုးကနေလမ်းပြောတာရှင်းလားကြားလားဘလောက်ဝေးဝေးနီးနီးလေးလို့ပဲမြင်ရတယ်ခမားအမျိုးတွေတငယ်ချင်းတွေမိတ်ဆွေတွေဟိုရောက်ရင်အမျိုးတွေတငယ်ချင်းတွေမိတ်ဆွေတွေဟိုရောက်ရင်ခမားဘလို့မြင်ရမလဲပြောဘလို့မြင်ရမလဲနီးနီးလေးလို့မြင်ရတယ်နော်အခုကတည်းကစဉ်းစားထားစဉ်းစားထားအခုကတည်းကဟုတ်လားမဟုတ်လားအေးအခုကတည်းကစဉ်းစားထားအဲ့ဒါဆိုတော့ဒီနေ့အရောက်တိုင်းရဲ့အတ္တတွေမှာမိဖို့ကြောင့်ကလည်းအားပေးတယ်နော်တင်တန်းရဲ့နောက်ဆုံးရဲ့ဆိုသူတို့လည်းအကြီးကျယ်စိတ်တမကြပါနဲ့ဟိုရောက်ရင်အဲ့ဒီအနံ့တော့မကူးပါဘူးကဲအဲ့ဒီတော့နီးနီးလေးလို့မြင်ရမယ်ထပ်ပြောမယ်သူတို့ပြောတာကိုယ်ပြောတာကိုကြားလားကြားလားကြားရတယ်ကြားရတယ်နော်ချစ်တော်ညီကိုမောင်တို့မအဲ့ဒီကြားရင်ကြားရလိမ့်မယ်အဲ့ဒီကြမှာခံစားရမယ်အခုကလေးကမြန်မြန်စဉ်းစားလှုပ်ရှားရှိတာမြန်မြန်လှုပ်ကဲအဲ့ဒီရောက်ရင်ဘယ်လိုခံစားရမလဲဆိုတာနှစ်ဖက်စလုံးပြောတော့မယ်ရေစကြေလ33မဖတ်ခိုင်းတော့ဘူးကျွန်တော်ဒီတိုင်းပြောပြမယ်ကျမ်းပိုက်ပဲပေးမယ်နော်ရေစကြေလ33မဖတ်ခိုင်းတော့ဘူး
နိုင်ငံခြားမှဆိုအဲ့လိုမျိုးအနှမ်းဆိုတရားဆွဲလို့ရတယ်တရားဆွဲမှကြောက်လို့လားမသိဘူးနိုင်ငံခြားကိုမပို့ဇေဇကြည်လ33တိကနေ6ဇေဇကြည်လ33တိကနေ6အဲ့ဒီအကြောင်းပြောပြမယ်လူတယောက်ဟာတဲ့ဓမ္မတော့ကင်းဆောင်လို့ခေါ်တယ်မှတ်ထားကင်းဆောင်ကဓမ္မရန်သူလာမယ်ဘယ်သူလာမလဲဒီမျိုးကိုရန်သူလာမယ်ဒါရန်သူရန်သူလာရင်ဒီကင်းဆောင်ကဟိုးကင်းမြော့စင်ပေါ်မှာသိလားစောင့်နေတာဓမ္မကင်းမြော့စင်ပေါ်မှာကင်းဆောင်ကစောင့်နေတာဓမ္မဒီအောက်မှာတိုင်းသူပြည်သားတွေရှိတယ်မြို့သားတွေရှိတယ်ဒါမြို့သားမှတ်ထားနော်ဒါမြို့သားမြို့သားတွေကအောက်မှာရှိတယ်အပေါ်မှာကင်းဆောင်ရှိတယ်ရန်သူလာပြီဆိုရင်ကင်းဆောင်ကလေတဘိုးမဟုတ်ဝါတဘိုးမဟုတ်ဝါတဘိုးမဟုတ်ပြီဆိုရင်တဘိုးမှာအတန်အမျိုးမျိုးရှိတယ်တဘိုးတန်တေချာနားထောင်အောင်မြင်ရင်မဟုတ်တဲ့အတန်ကတစ်မျိုးရန်သူလာရင်မှောက်တဲ့အတန်ကတမျိုးမတူဘူးအဲ့တော့ကင်းဆောင်ကကြည့်ရရန်သူလာပြီဆိုမှောက်ဝတဘောပေါ်ဆိုတခါလဲမှောက်ဝမှောက်ပြီဆိုရင်တိုင်းသူပြည်သားတွေကမြင်မြင်ထဓာတ်ကိုင်းဟောရန်သူလာပြီငါတို့အစင်သက်လောက်ဝဒါဆိုရင်တဘောမှောက်ရင်မြင်မြင်ထပြီဓာတ်ကိုင်းလိုက်ရင်ရန်သူလာလို့စစ်တိုက်လို့တိုင်းသူပြည်သားတဲ့ရင်ကင်းဆောက်တာဝင်ကြေလာမြန်မြန်ပြောတာဝင်ကြေလာသူမောက်လာတတိပေးလာတတိပေးရဲ့သားနဲ့တဲ့ရင်သူတာဝင်ကြေတယ်ဒါမဲ့ကင်းဆောက်ဟာရန်သူလာတာတွေ့တယ်မမောက်တဘောမမောက်အဲ့ရန်သူကိုတွေ့တယ်ပြန်အိတ်သွားရန်သူတွေ့တဘောမမောက်ဘူးသူကတဘောမမောက်တော့တိုင်းသူပြည်သားငိုက်နေရောရန်သူရောက်လာတော့တခါလဲတပ်ပလိုက်တော့တိုင်းသူပြည်သားသေရောအဲ့တော့ကင်းဆောက်တဘောမမောက်လို့တိုင်းသူပြည်သားသေရင်ကင်းဆောက်စီမာသေသွားတဲ့လူရဲ့အသွေးကအော်မယ်အကျွေးတောင်းမယ်ကြည့်နော်အကျွေးပြန်တောင်းမယ်ဟဲ့နင်မမောက်လို့ငါတို့သေတာအော်မယ်ပြန်ဟိုဘက်ကသေးသွားတဲ့တိုင်းသူပြည်သားပြတ်အောင်မယ်ကြည်အခုရေစကြေလ33ဟာအဲ့ဒါပဲရေးတာကဲအဲ့ဒါပြီးပြီဒါဆိုမေးမယ်ခမည်းကရန်သူလားတိုင်းသူပြည်သားလားကင်းဆောင်လားကဲပြောသင်ကတိုင်းသူပြည်သားလားရန်သူလားကင်းဆောင်လားကင်းဆောင်တိုင်းသူပြည်သားဘယ်သူတွေလဲပြောလေဓမ္မကြီးကင်းဆောင်ကဘာတူလဲယုံကြည်သူယုံကြည်သူကကင်းဆောင်တိုင်းသူပြည်သားကမယုံကြည်သူမယုံကြည်သေးတော့သူသူကကင်းသူကတိုင်းသူပြည်သားယံသူကဘာတူလဲဟမ်သေခြင်းနောက်ဆုံးနေ့မှာအလောက်မှန်တာဂုံယူတယ်။ရန်သူကဘာတူလဲ။ပေခြင်းပေခြင်းတရားဆိုတဲ့ရန်သူကလာမလား။လာမလားမလာဘူးလား။လာမှာ။ပေခြင်းတရားဝင်လာရင်ခမည်းမယုံကြည်သေးတဲ့အမျိုးတွေကိုခမည်းတဘောမမှောက်တာဟော။တသက်ခံလေတဘောမဟုတ်တယ်ဆိုတာပါလေ။သတ္တေခန္ဓာကဲတင်ခြင်းကြောင့်ဘာလို့ ਆ မှာလဲသတ္တေခန္ဓာအဲ့ဒါတဘိုးမဟုတ်တယ်လို့ခေါ်တယ်တဘိုးမဟုတ်အဓိပ္ပာယ်သတ္တေခန္ဓာကြည့်အဲ့တော့ဒီနေ့ခမ ्या ကိုဘုရားသခင်တဘိုးပေးထားလားတဘိုးမဟုတ်တဘိုးမဟုတ်လားမဟုတ်လားအေးအဲ့ဒါအရေးကြီးတယ်ဟုတ်လားအမျိုးတွေထဲမှာကဲတင်ခြင်းလက်မခံတဲ့သူတွေရှိလား
ခရိယံလောက်ပြီးတော့ကဲတင်ခြင်းလက်မခံတာလည်းအများကြီးရှိပါတယ်ဟုတ်လားမဟုတ်လားအခြားဘာသာဝင်တွေလည်းရှိပါတယ်လူအမျိုးမျိုးရှိတယ်အဲ့ဒါနှစ်ချင်းခံပြီးကဲတင်ခြင်းနားမလဲတဲ့လူလည်းရှိတယ်ဆိုတော့ခမားကိုဘုရားတဘိုးပေးထားလားမဟုတ်ဘူးလို့လားအေးခမားတဘိုးမမဟုတ်တော့ဟိုမှာရန်သူလာတော့တတ်ပလိုက်ကောတေခြင်းတရားဝင်လာရောဝင်လာလို့သူတေရင်ဒီတိုင်းမပြီးဘူးမရဏရောက်သွားရောခမားကဲတင်ကြီးရတော့ပရတိသူဘုံရောက်တော့တွေ့ရလားဟိုကခမားကိုအော်မလားကြားရလားကြားရလားသေချာနားထောင်ထားတော့ကြည့်ဒါအလကားပြောတာမဟုတ်ဘူးယေရှုကခမားကိုအော်မနင်းလဲငါနဲ့တူတူဈေးရောက်ပြီးတော့တခါမှငါ့ကိုယေရှုကြောင့်လည်းမပြောဘူးนิงานะตุตุปวยปวยไตตาเลยตะคามังเอาเยชูเจ้าไม่เปียวนิเนี่ยงาอเมเรซีปวยตุตุหลอกနေတာလေဘယ်တော့မှနေငါ့ကိုเยชูเจ้าไม่เปียวခုဒီမှာငါခံနေရပြီနားပိတ်ထားလို့မရဘူးပြန်ပြောမယ်ဘာပိတ်ထားလို့မရဘူးနားပိတ်ထားလို့မရဘူးမျက်စိမိတ်ထားလို့မရဘူးကြားလားရှင်းနေအောင်ကြားရမယ်ခင်ဗျာအဲ့အတောင်ရှင်းနေအောင်ကြားရမယ်ရှင်းရှင်းလင်းလင်းခင်ဗျာမြင်ရမယ်မမြင်ကြင်လို့မရဘူးဟိုမှာအော်နေတာအော်နေတာကြားတယ်မြင်တယ်ခံစားရတယ်ဟုတ်တယ်ငါမပြောခဲ့လို့နေ့ငါမပြောခဲ့လို့မပြောခဲ့လို့ဒီနေ့ဖယားကြီးခမ ्या ကိုတဘိုးပေးထားပြီးပြီမှောက်ဖို့လို့လားလို့လားအေးတဘိုးမောအာနာမနေနဲ့ရှက်မနေနဲ့ဟိုကြအော်ခံရမယ်ဟိုကြရင်ခမ ्या ဝမ်းနေရမယ်ဘလောက်ဝမ်းနေမလဲသိလားပြာရိတ်ခွန်ဆက်ခွန်ပြာရိတ်ခွန်ဆက်ခွန်ဘလောက်ဝမ်းနေမလဲဆိုတာအဲ့ဒီမှာကြည့်ကဲလိုက်စို့သူတို့မျက်စိ၌ရှိသောမျက်ရည်ရှိသည်များတို့ကိုတောက်တော်မူမိအဲ့ဒီကြံပိုက်ဟာမြေကြီးပေါ်မှာဖြစ်မဲ့အကြောင်းကိုရေးထားတဲ့ကြံပိုက်မဟုတ်ဘူးတမလွန်မှာယုံကြည်သူတွေဖြစ်မဲ့ကြံပိုက်ဗျာဒိတ်ခွန်ဆက်ခွန်ဟာတမလွန်ကြရင်ယုံကြည်သူတွေခံစားရမယ့်ဟာကိုရေးထားတာယုံကြည်သူဟာမျက်ရည်ကြရမယ်ဘာကြရမလဲမျက်ရည်ကြရမယ်ဟုတ်တယ်ငါသူ့ကိုယေရှုကြောင့်မပြောမိဘူးအာနာလိုခဏနေကြရင်တယောက်နဲ့တယောက်မိတ်ပြတ်မှာဆိုလို့ဘာသာဆွဲတဲ့ထင်းမှာဆိုလို့တကယ်တော့အလွန်အလွန်အရေးကြီးတဲ့တာယာယီလားထာဝရလားအရန်ရေးကြီးတယ်မပြောရင်ဟိုကြရင်အော်မယ်တွေ့လားနေဘာလို့ငါမပြောလဲနေနဲ့ငါအိမ်နီးချင်းအမြဲတွေ့နေကြငါယေရှုမယုံတာနင်းလဲသိတာပဲသိရတာနဲ့ကြိတ်ကြိတ်ပြီးတော့နေတယ်အခုချိန်ငါငရေကြပြီခမားပြောလို့ तू မယုံလို့ငရေကြရင်ခမားကို तू အော်လို့မရဘူးမထာသင်ပြောရဲ့သားနဲ့တဘိုးမှောက်ရဲ့သားနဲ့အဲ့ဒီပြည်သူလူထုဆိုတဲ့ခမားမိတ်ဆွေဟာဂယုမဆိုင်လို့သေခြင်းတရားဆိုတဲ့ရန်သူလာလို့သေသွားလို့မရဏရောက်ရင်ခမားကိုအော်လို့မရဘူးခမားကိုရန်ရှာလို့မရဘူးဒါပေမဲ့တင်တဘိုးမမှောက်ရင်တင်မမှောက်တဲ့အတွက်တင်ကိုပြောလိုက်အဝေးကြီးလားနီးနီးလေးလို့မြင်ရမှာလားဘယ်လိုမြင်မလဲခမားလည်းခံစားရတယ်ငရဲကကိုယ်တိုင်လွတ်လားမြတ်မြတ်ပြောငရေကကိုယ်တိုင်လွတ်လားလွတ်တယ်
看咋样啦完了啦面也加啦加的面面手边恰恰拆不洗肉拆不洗肉不面面手边恰恰拍牙的给他看喵鸡鼻肉鸡鼻肉我的药阿嘛接的阿公阿追的人哎刚刚不算哎胖胖改比如阿追的人别的人看你阿路阿路我阿追是的路标呢把阿追嘞先把路标的好记要么看你的要么看你的把阿追嘞要么得十六拍要么得十六对不宝对了给阿龙你的都完蛋的为了大陆批示陆岩批示平阳西批示平阳美批示路苗苗罗伊阿觉地，阿奈等列西。来说，路阿苗苗罗伊阿觉地，阿奈等列西。路阿苗苗罗伊阿觉地，阿奈等列西。路阿苗苗耶巴勒，阿觉，阿马等列勒，不都表嘞？保路把皮鸭子去了等等比如没哭地空啊鸭路没比如保路比如你皮鸭马就会是没了哈看那你趁个有地脚开来没呢有有有有没漏呢给保路比如路啊喵喵也啊就会啊嘛把就会了这不嘛冒的阿嘴表都个路阿喵喵个耶稣给的所以来表阿们嘞嘛表的阿拉巴嘞阿嘴给的阿路的不露嘞嘴是啦哎阿公阿嘴的以为阿路陪阿娇阿路陪阿娇大白露呢阿路该阿罗路苗阿罗婆阿罗阿丁多把油马来包打没办法他看了该说路苗说大白老你的好吗阿嘴阿丹那边好啦没啦好啦没啦哎阿拉哪来阿们面马比达多多面面可以呀哈这看来表面面马比达可以呀阿丁多的出哈比爸妈将是阿丁的那把带你都把老大的来说的地马表表阿龙说了的出哈把马比达阿丁多的南洋家要有三多拉妹德比拉拉妹将是阿丁的都要看你爱的弟弟们叫你来去阿里没有马戏的改革那里把路来地了都要路咖哩爱的男的带比都来的男路阿罗没来都要来没路不地马接你爱都来路比阿里阿见哩阿妈一马戏的那样家嘛他来不了你的就那表的阿里阿见哩把马皮亚不露的背来拉不定这帮要人爱别的那 Australia 要人爱别的那 Australia 没有东西没有阿罗爱别的那呗 America 要人没有的没有的爱别的那呗 New Zealand 要爱的大人呗这种爱的爱情的高拉说了
แกไต่ไปเลาะดอกเลาะบ่อลูแลไต่มะล่ะอูอลกาติมาป๊องซี้ปีเลาะหิบลอกอบงดอกเทช้ามะเลยมะฮอบูตูต้วยดาเลยอะดิแทปอบี้ตูมะต้วยตับบูตูอะราอะยะจิ่มเบအဲ့ဒီအကျင်ကဗမာပြည်ထဲမှာလဲတော်တချို့နေရာတွေမှာအဲ့ဒီလိုပဲပြန်ဖြစ်နောက်ဆုံးသင်တန်းလှုပ်လို့လူမလာတော့သူတို့ဘာလှုပ်လဲသိလားပြောပြမယ်နိုင်ငံခြားမှာအဲ့ဗမာပြည်သားတွေတာသနာခေါင်းဆောင်တွေလှုပ်တဲ့အလုပ်ကျန်းစာသင်တန်းလှုပ်တော့လူမလာဘူးမလာတော့ဟိုမိမဟိုမိမနော်သင်တန်းသွားရင်နေရာတွေကသူရှေ့ရကာယကာယနေငါတို့ဖခင်ကြောင့်လူကိုခေါ်သွားတယ်ဒီမိမနေအောင်အတင်းတော့ဘာတာဝန်ပေးလိုက်လဲသိလားအမဲသားခုတ်ရောင်ဒီနေ့ဖန်ရှာမယ်ဒေါ်လာ5000ရအောင်ရောင်နေတာဝန်ဒါပဲဟာတင်တန်းသွားလို့မရတော့ तू အဲ့ရမနဲ့ကွတ်တိဖရားเจ้าမှာအသားတွေခုတ်ရောင်အညော်တွေခါမိသွားလို့မရတော့ခိုးတယောက်ကလည်းနေရာတကာသွားတယ်အစံတိုးလိုက်လစ်သွားပြန်မှာ तू လူစုတာအဲ့ဒါအဲ့တယောက်တို့ပြည်တယ်ဘုမဆက်ဒီပြလာလာသူစုတာနစ်ပြီဘာတာဝန်ပေးလိုက်လဲသိလားဘလက်ချောင်းကြော်ရောင်းဒေါ်လာ2000ဘိုးဒါပဲရောင်းရရမရောင်းရရစိုက်ကြိုင်အရောင်းရတော့တာဘူးအရောင်းကြိုက်တာကျွန်တော်သဘောကျတယ်အဲ့အမျိုးသမီးတယောက်သိသဘောကျတယ်ကျွန်တော်ရောင်းခိုင်းတော့ဘာလုပ်လဲသိလားလိုချင်တဲ့ပတ်စံအဲ့ဒါသွားပေးလိုက်တယ်မရောင်းဘူးရောင်းငါတာဝန်ပြီးငါတင်တန်းသွားမယ်နောက်ကပတ်တော်ကိုအဲ့လိုယူတာကြီးနော်သူတို့တွေးတာလေကျွန်တော်စိတ်မကောင်းသူတို့ရဲ့အရေးချင်းအဲ့ဒါအကုန်ပဲလာမှတ်ဒါပဲလုံနေတယ်ဟိုမှာအကျွေးတွေပြိနေပြီအဲဝံကလေးအကျွေးမြန်မြန်သက်သေခံကြလေကိုမခံနိုင်ရင်လဲဟိုမှာလာတော့မြန်မြန်ပို့ပါလားသွားနာထောင်ကြဟိုမှာဗမာလိုပြောနေတယ်ရှင်းအောင်နေလို့နားလဲအောင်သွားနားထောင်ကြပို့ပါလားမပို့ဘူးသွားတဲ့လူတခါဖရားကြောင့်ပြန်ထောက်တိုက်ဆိုင်ရင်ခွင်လို့စဉ်းစားကြည့်တကယ်တော့အသင်းတော်အလုပ်ကအဲ့ဒါလားအဲ့ဒါလားအဲ့ဒီအလုပ်လုပ်ဖို့အစည်းအဝေးထိုင်သေးတယ်ဆမူစာနဲ့လက်ဖက်ရည်စားပြီးတော့အစည်းအဝေးအောင်မြောင်အခွင့်ဆုတောင်းအပိတ်ဆုတောင်းကပါသေးစင်စားကြီးယေရှုနာမနဲ့ဆုတောင်းတာအဲ့ဒီအလုပ်အတွက်လားစင်စားကြီးချစ်တော်ညီကိုမောင်နှမအဲ့ဒီတော့ဒီမှာအကျွေးတွေရှိတယ်ပေါ်လူမပြောဘူးလားဒါဆိုဒီနေ့ခမောင်အကျွေးရှိလားရှိလားအကျွေးတွေရှိနေပြီကဲဒီနိုင်ငံသားတွေပြောမယ်ပဝင်းချင်းမှာမြန်မာတွေအများကြီးမပြောင်းလဲသေးဘူးဒါငါတို့အကျွေးမဟုတ်ဘူးလားတရုတ်တွေကလားတွေအများကြီးမပြောင်းလဲသေးဘူးငါတို့အကျွေးမဟုတ်ဘူးလားဟိုမှာချင်းနေကချင်းနေကရင်နေမပြောင်းလဲတာအများကြီးနတ်စားတွေရှိတယ်ငါတို့အကျွေးမဟုတ်ဘူးလားဟိုမှာပလောင်နေရှမ်းနေအများကြီးကြံသေးတယ်ငါတို့အကျွေးမဟုတ်ဘူးလားငါတို့အကျွေးလေတနုတွေအင်းသားတွေကြံသေးတယ်လေဝတွေကြံသေးတယ်လေစဉ်းစားကြည့်ငါတို့အကျွေးတွေမဟုတ်ဘူးလားဘာလုံးနေလဲတရက်တရက်ဖခင်เจ้าမှာထိုင်ထိုင်ပြီးတော့စင်စားအကျွေးတွေတက်နေပြီခေါင်းကဖြူနေပြီစပင်းကောက်နေပြီမကြမီဟိုမှာရန်သူလာတော့မယ်ဟုတ်လားဟိုကြရင်အော်ခံရမယ်မှဟိုဘက်ကလမ်းအော်လိုက်မယ်ဟိုဘက်ကအော်တဲ့အထဲမှာကိုယ့်အတန်ပါနေအောင်မယ်ကြည့်လို့အော်ခံတဲ့အထဲမှာကိုယ်တိုင်းအော်တဲ့အထဲပါနေအောင်မယ်ဟိုဘက်ကနေဖယားကြောင့်ကလေးကအော်တဲ့အချင်းကပါပြီးသားအေဝံဂေလိကမလုတ်တဲ့အပြင်လက်ကမခါတိုက်ဆိုင်ရင်ခွင့်လော့ချစ်တော်ညီကိုမောင်နှမကဲပေါ်လူအကျွေးရှိလားရှိလားရှိတယ်အဲ့ဒီအကျွေးအတွက်ပေါ်လူစိတ်ပူလားစိတ်ပူလားစိတ်ပူတော့သူပါလုတ်တယ်လေတမန်တော်2026ခုဖတ်ထို့ကြောင့်လူအပေါင်းတို့၏အသွေးနှင့်ငါကင်းလွတ်သည်ဟုယနေ့၌သင်တို့အားငါသက်သေခံ၏ကဲအဲ့ဒီမှာကြည့
တမန်တော်20 26အကျွေးကျေးပြီလားမြန်မြန်ပြောကျေးပြီလားလိုက်ဆိုလူအပေါင်းတို့ဤအသွေးနှင်ငါကင်းလွတ်သည်လူအပေါင်းတို့ဤအသွေးနှင်ငါကင်းလွတ်သည်အားလုံးရဲ့အသွေးနဲ့ငါလွတ်ပြီတဲ့လွတ်ပြီအကျွေးကျေးသွားပြီအားလုံးကသူတသက်ခံပြီးပြီအေးမင်းတို့လက်ခန္ဓာလက်မခန္ဓာမင်းတို့အပိုင်းဒါပဲငါတို့အားလုံးကဘာလုပ်ပြီးပြီလဲတသက်ခံပြီးပြီသူဘလောက်တသက်ခံခဲ့တယ်လဲဆိုတာကိုကြည့်အခန်းကြီး18တမန်တော်18အပိုင်းငယ်6ကိုဖတ်သူဘလောက်တတ်သိခံခဲ့တယ်လဲဖတ်ပါဦးယူဒလူတို့သည်ငင်းခုန်ဆဲခြင်းကိုပြုသည်ရှိသောပေါလုသည်မိမိအဝတ်ကိုခါလိုက်လျက်တင်တို့၏အသွေးသည်တင်တို့၏ခေါင်းပေါ်၌တည်စေငါမူကားကင်းလွတ်၏ယခုမှစ၍တပါးမျိုးသားတို့စီသို့သွားမည်ဟုပြောဆိုပြီးလင်ဟုတ်ပြီကဲသူကယေရှုခရစ်တော်ကြောင့်ပြောတဲ့အခါမှာကြံတဲ့လူတွေကသူ့ကိုဘာလုပ်လဲငင်းခုန်တယ်ဟုတ်လားသူတတ်သိခံတယ်ခံတော့ဟုတ်လူတွေဘာလုပ်လဲငင်းခုန်တယ်ငင်းခုန်တဲ့အခါမှာ तू ပြောလိုက်တယ်ပေါ်လူဒီမိမိအဝတ်ကိုခါလိုက်လျက်တင်တို့ဤအသွေးဒီတင်တို့ဤခေါင်းပေါ်၌တည်စေငါမူကားကင်းလို့ဤပြောပြီးပြီနော်မင်းတို့ငင်းနဲ့နော်ငါ့ကိုငါပြောနေတာနှုတ်ကပတ်တော်နော်ဖျားပြောတဲ့စကားနော်ယေရှုမင်းတို့အဖြစ်ကိုဆက်ပြီးပြီနော်မင်းတို့ကားတိုင်းမှာရိုက်တပ်လိုက်တဲ့ယေရှုနော်မင်းတို့အဖြစ်ကျွေးကိုဆက်ပြီးပြီနော်လက်ခံရင်ကဲတင်ခြင်းရတယ်နော်ငါပြောပြီးပြီနော်မင်းတို့ငါပြောနေတာဖရာစကားမင်းတို့ညင်းတယ်နော်ငါ့ကိုအမျိုးမျိုးပြောတယ်နော်ရှင်းတယ်ခါလိုက်တယ်ပေါ်အောင်ရပြီအဲ့လောက်ပြောပြီးတာဝန်ကျေးပြီမင်းတို့အသွေးဟာမင်းတို့ခေါင်းပေါ်ရောက်စေငါလစ်ပြီးတပါးမျိုးသားစီတွားလိုက် तू ပြောခဲ့လားအကျွေးဆက်ခဲ့လားအကျွေးဆက်ခဲ့တယ်ဆက်ပြီးမှထွက်သွားတာချစ်တော်ညီကိုမောင်နှမခမရတို့ကျွန်တော်တို့အကျွေးတွေအများကြီးရှိတယ်အခုချိန်မှာဆုံးမချက်ချပါဘသူဘာပြောမလဲစဉ်းစားမနေနဲ့ကို့အကျွေးကိုဆက်တာပဲဖခင်เจ้าတွေလူမျိုးတွေဂိုင်းတွေဖွဲ့စည်းတွေမျက်နှာထောက်တာတွေမထောက်တာတွေတိတ်ခါတွေလာပြောမနေနဲ့တရက်ကြရင်ခရစ်တော်ရှိကိုခမရတို့ရောက်လိမ့်ကိုအကျွေးကိုဆက်အခုဆက်ခဲ့ဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားမြန်မြန်အကျွေးဆက်ကြမြန်မြန်အကျွေးဆက်ကြအကျွေးဆက်မဲ့အချိန်မရှိတော့အကျွေးဆက်ဖို့အချိန်တိတ်မရှိတော့ဆရာအခုမှကျွန်တော်စပြီးတတ်သိခံရမယ်ဆိုရင်ကျွန်တော်ဘာမှလည်းမတတ်တော့ဆရာတို့လို့ဘုရားသခင်ကကျွန်တော်ကိုသုံးပါမလားဆရာရဲ့ဆရာကျွန်တော်ကဘာမှနားလည်တာလည်းမဟုတ်ဘူးဆိုတော့ကျွန်တော်အနေနဲ့ဖြစ်ပါမလားဆရာရဲ့တခါတည်းပြောလိုက်နောက်ဆုံးအဖြစ်အပျက်ကိုပြောပြီးဆုံးသတ်အကျွေးဆက်မဲ့အချိန်အချိန်သိပြီးတော့သူများတွေကကြောက်လာပြီးအကျွေးဆက်ခဲ့တာဆိုတော့သူတို့ကကြေလောက်ပြီငါအခုမှစဆက်ဆိုတော့အကျွေးမကြေခင်သေမလားတော့မပြောတတ်ဘူးဟုတ်လားဒီမှာအခုဖရာသခင်ကသင်အကျွေးစဆက်ရင်အရင်တုန်းကဆက်ခဲ့တဲ့လူနဲ့အခုသင်စဆက်ဖရာအဲ့နှမျိုးကိုဘယ်လိုသုံးမလဲဆိုတာအခုပြောပြမဖတ်ဘူးကြမ်းပိုက်ကွက်ကိုမှတ်ထားလိုက်မဿဲ20မဿဲ20တိကနေ16မဿဲ20တိကနေ16ကျွန်တော်ဖတ်ပြမယ်ကောင်းကင်နိုင်ငံတော်ဇပြည့်ဦးရေလှုပ်တဲ့သူငားနဲ့တူတယ်အိမ်ရှင်ကမနဲ့စောကြီးထွက်သွားတယ်အိမ်ရှင်မနဲ့စောကြီးထွက်သွားတယ်အစိုးရထွက်သွားတယ်ဆိုတဲ့အဓိပ္ပာယ်မှတ်တာအခုတောက်လျှောက်ပြောသွားပြီကိုယ့်ကိုမှတ်တော့မရေးပြတော့ရပြီမြင်မြင်ပြောမယ်
အစောကြီးထွက်သွားတယ်လို့ပြောရင်မနေ့6နာရီမှတ်ထားလိုက်အစောကြီးထွက်တယ်ဆိုဘယ်နှနာရီလဲ6နာရီအိမ်ရှင်ထွက်သွားပြီ6နာရီထွက်သွားပြီးတော့ဇပြည့်ဥယင်ကိုအလုသမားတွေကိုလွတ်လိုက်တယ်ငါဇပြည့်ဥယင်သွားကြအလုသွားလောက်ကြဒေနာကြီးတပြားပေးမယ်ဘယ်လောက်ပေးမလဲဒေနာကြီးတပြားဆိုတာ US 1ဒေါ်လာထက်ဈေးကြီးတယ်ဒေနာကြီးဆိုတာဂျော်ဒန်နိုင်ငံမှာသုံးတဲ့ပတ်စံကျွန်တော်ရောက်တဲ့အခါမှာဒေနာကြီးသူတို့သုံးတာတွေ့တယ်ကြည့်ကြည့်တယ်ဩဒေနာကြီးဒေါ်လာနဲ့တွက်ကြည့်တော့ဒေါ်လာတဲ့သူကပိုဈေးကြီးတယ်ဒေနာကြီးကဂျော်ဒန်မှာသုံးတဲ့ပတ်စံအဲ့တော့မနေ့အစောကြီးတွားတယ်မတ်သဲ20တိကနေပြီးတော့16မနေ့စောစောတွားတယ်အလုံးမြန်မြန်ဝင်ကြဘလောက်ပေးမလဲတပြားဒါနဲ့တစ်ချက်တီးမှဝင်တယ်တစ်ချက်တီးတစ်ချက်တီးဆိုတော့ဘယ်နှနာကြီးလဲ9နာရီသူတို့စကားမှာတစ်ချက်တီးဆိုတာ9နာရီအလုဆဝင်းနေဓမ္မကြည့်မနာရီဆွဲပြမယ်ဓမ္မကြည့်ပြောစနေ3ဓမ္မကြည့်တနာတစ်ချက်တီးနှစ်ချက်တီးသုံးချက်တီးလေးချက်တီဒီကနေဒီတီ3နာရီဒီကနေဒီ3နာရီဒီကနေဒီ3နာရီကြီးနော်အဲ့တော့သူတို့နာရီမှာတစ်ချက်တီဆိုတော့9နာရီ9နာရီမှာအလုပ်ဝင်နေတထေးကဘယ်လောက်ပေးမယ်ပြောထားလဲဒေနာကြီးတပြားခဏနေတော့တထေးကပြန်ထွက်တယ်ဟဲ့အလုတ်သမားအများကြီးလို့တယ်မလောက်ဘူးမြန်မြန်သွားကြပါလို့နေလဲလမ်းပေါ်မှာနှစ်ချက်တီးပြန်သွားတယ်ဘယ်နှနာကြီးလဲ12နာရီသွားပြီးအလုတ်လောက်တော့တပြားရမယ်နှစ်ချက်တီးသွားကြဘယ်နှနာကြီးဒီအလုတ်လောက်ရမလဲ6နာရီဒီပြောဘယ်နှနာကြီးဒီလဲ6นาทีဆိုအလုံးသိမ့်ပြီည6นาทีမှာအလုံးသိမ့်ပြီအဲ့ဒါအလုံးသမားလို့သေးတယ်မလောက်ဘူးအိတ်ရှင်ပြန်ထွက်သွားတယ်ပြန်អော်တယ်ပါလုံးနေလဲလမ်းပေါ်မှာငါချက်မှာသပြည့်ချက်မှာသွားလုံးလဲပတ်စံတပြားပေးမယ်3ချက်ဒီမှာသွားကြတယ်ဘယ်နှနာကြီးလဲ3นาทีဘယ်လောက်ရမလဲတပြားအလုတ်သမားလို့သေးတယ်မလောက်ဘူးအပိုက်ငယ်6ရောက်တော့17နာရီမှပြန်လာတယ်ဘယ်နှနာရီလဲပြောလေ17နာရီ17နာရီဆိုတာဘယ်နားမှာလဲဒီနားလေးမှာဒီနားလေးမှာ17နာရီဓမ္မကြီး3နာရီ6နာရီဒါကိုအလုတ်ချိန်နဲ့ပြောရင်17နာရီလို့ခေါ်တယ်17နာရီဆိုတာဒီမှာ6နာရီနဲ့ကတ်နေတဲ့ညနေ9နာရီကိုခေါ်တယ်ညနေ9နာရီကို17နာရီလို့သူတို့စကားမှာခေါ်တယ်မှတ်ထားအခုကျွန်တော်ပြောနေတာ dates ကျန်းစာအုပ်ထဲရဟာကိုပြောနေတာ17နာရီဆိုတာညနေဘယ်နှနာရီလဲ9နာရီကြည့်17နာရီအဓိပ္ပာယ်ကညနေဒါဆိုမင်းမေမြန်မြန်ဖြေး9နာရီမှအလုတ်ဝင်ရင်ဘယ်လောက်ရမလဲတပြားဘယ်နှနာရီသူလောက်ရမလဲတနာရီပဲလောက်ရမယ်အလုတ်ပေးတာတူလားတူလားတထေးကသဘောကောင်းလွန်အာကြီးလို့မြန်မြန်လောက်ကြ6နာရီဆိုရင်အလုတ်သိမ့်ပြီအခုအလုတ်သိမ့်ဖို့နီးပြီလားမြန်မြန်ပြောနီးပြီလားချိန်ရှိတော့ဘူးတဏှာကြီးတော့မကြံတော့ဘူးမကြမီတထဲအလုတ်သိမ့်တော့မယ်ကဘာကြီးကအလုတ်ရက်တော့မယ်ငါတို့အလုတ်လုတ်ချိန်တဏှာကြီးပဲရှိတယ်အလုတ်လည်းသိမ့်ရော
တထေရသူ့ကိုအရင်စပေးတယ်ရော့တပြားပေးလိုက်တော့ तू ကကြည့်တယ်ဟော9နာရီမှအလုတ်ဝင်တဲ့လူတပြားရဒါဆိုရင်ငါ့ကိုဆိုရင်တော့ညာများပေးမှာပဲနော် तू အလှဲ့လဲကြတပြားပဲရဟဲ့ तू လဲတပြားငါလဲတပြားဘယ်တမ်းလဲလောက်ရှင်ကပြောတယ်နင်နဲ့ငါသဘောတူထားတာဘယ်နှပြားလဲငါပိုက်ဆံကိုငါကြိုက်တယ်လို့သုံးပိုင်ခွင့်ရှိတယ်။နင်းနဲ့ပါဆိုင်။ငါသဘောကောင်းလို့နင်းငါ့ကိုညှို့ညင်းတာလား။ငါပေးကျင်တဲ့လူကိုပေးကျင်တဲ့လောက်ပေးမယ်။နင့်ကိုသဘောတူထားတဲ့အတိုင်းပေးပြီးတော့ပြီ။အိတ်ရှင်သဘောကောင်းလား။လုပ်ငန်းရှင်ကြီးသဘောကောင်းလား။ငါတို့အရှိကလူတွေတနာလိုက်တာအများကြီးလုပ်ခဲ့တယ်။တပြားပဲရ။ဟုတ်လား။ဟုတ်လားကျွန်တော်တို့ရှေ့ကလူတွေပိပိပပလောက်ခဲ့တယ်ဘယ်လောက်ရလဲငါအလုတ်ရှင်ယေရှုခရစ်တော်သဘောကောင်းနေအလုတ်သိမ်းတော့မယ်ကပ္ပာကြီးကရက်တော့မယ်နောက်ဆုံးအချိန်ရောက်ပြီညနေ9နာရီထိုးနေပြီဒီချိန်ရဘယ်နှနာကြီးလဲကျန်းစာရဘယ်နှနာကြီးလဲအလုတ်ချိန်ဘယ်လောက်ပဲရှိတော့လဲအတူဆုံးအချိန်မှာဝင်လို့အပြည့်အဝရမယ်ဟာလေလုယာဟာလေလုယာအပြည့်အဝပေးမယ်သင်ကိုဟောတော့ကလှုပ်တဲ့လူနဲ့သင်အခုလှုပ်လှုပ်တဲ့လူတန်းသူဘုရားသခင်အသုံးပြုမယ်တန်းသူပေးမယ်အာမင်ဒါကြောင့်ခက်မြများအလုံးလို့ရအောင်ဟာလေလုယာအချိန်မချီတော့ဘူးဟိုဒီဒီတွဲမနေနဲ့ခမ်းမြန်မြန်လှုပ်လှုပ်ကြဟုတ်လားမဟုတ်လားဖယားသခင်ပေးထားတဲ့အစွမ်းတွေဗန္နာတွေဖယားပေးထားတဲ့နေရအခွင့်အရေးတွေအားလုံးကိုခမ်းမြန်မြန်အသုံးပြုကြခေကာလာအဆုံးရောက်နေပြီအချိန်မရှိတော့ဘူးမောချုံတော့မယ်အလုတ်သိမ်းတော့မယ်ဘေးကလူကိုပြောလိုက်အလုတ်သိမ်းတော့မယ်ထပ်ပြောလိုက်အချိန်မရှိတော့ဘူးဟာလေလုယာရှင်းဆုံးကလှုပ်တဲ့လူနဲ့နောက်ဆုံးလှုပ်တဲ့လူဖရာအတူတူပေးလားပေးအတူတူပေးတဲ့ချိန်အဲ့တော့ဖာမောက်တထေးရသဘောကောင်းနဲ့ပေးနေတဲ့ချိန်ခမျက်မြန်ကျွန်တော်အလုံးလုံးရအောင်ဟာလေလုယာဒါကြောင့်မလို့အရောက်တိုင်းရဲ့အတ္တတဲမှာအခုဘာလှုပ်ဖို့လို့လဲအကျွေးအကျွေးအကျွေးစပါဘေးကလူကိုပြောလိုက်အကျွေးရှိလားလို့မေးကြည့်တတိပေးလိုက်မေးနေမှာဆိုလို့ပြောလိုက်နောက်ဆုံးချိန်ရောက်နေပြီအချိန်မစွဲနဲ့အကျွေးရှိလားကျွေးကြပြီလားခေါ်ကြရင်အော်ခံရမယ်နော်ဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားခမ်းမြန်မြန်အလုပ်လုပ်ရအောင်တတ်သေးခံရအောင်အာမင်အခုဆူတောင်းပြီးဆုံးသက်မယ်စိတ်တက်မကြနဲ့နောက်ဆုံးချိန်မှာအကြီးကျယ်သုံးမလားဖရားဟဲ့နောက်ဆုံးချိန်ရောက်နေပြီသုံးမလားညနေ9နာရီထိုးနေပြီအလုတ်သိမ်းတော့မယ်သုံးမလားဘယ်လောက်ရမလဲအပြည့်ရမယ်အပေါ်ဆုံးကလူနဲ့အောက်ဆုံးကလူတန်းတူပေးမယ်ဟာလေလုယာတန်းတူပေးမယ်ဒါကြောင့်ဆရာယူဒသခေတုံးက၈နှစ်လောက်ဟောမှာတယောက်လောက်ပြောင်းလဲတာဟောခေတုံးကပြီးခဲ့တဲ့အနှစ်20လောက်ကအကြီးကျယ်ပင်မခံပြီးတရားဟောမှာ3ယောက်လောက်ပြောင်းလဲတာအကြီးကျယ်ဖို့ခပေးပြီးသင်တန်းလုံးမှာလာတဲ့လူကအယောက်20လောက်ရှိတာဒါပေမဲ့ဖရာသခင်ဆိုတဲ့တထေးကြီးကအချိန်မရှိတော့ဘူးသူသိတယ်ဒါကြောင့်အိတ်သွန်ဖာမောက်ခေါ်နေတဲ့မြန်မြန်လှုပ်ရအောင်ဟာလေလုယာအရင်နဲ့မတူတော့ဘူးအိတ်သွန်ဖာမောက်ဘုရားခင်ကအသုံးပြုနေတယ်မဟုတ်ဘူးလားဘလောက်ဒီအချိန်နဲ့နေပြီလဲကြည့်ဘုရားခင်ကတယ်လီဗေးရှင်းတွေပါထုတ်ပေးတယ်အင်တာနက်တွေထုတ်ပေးတယ်တယောက်ဟောတကပါလုံးကြောင်းလှုပ်ပေးနေတယ်ဘာဖြစ်လို့လဲအချိန်မရှိလို့ဟာလေလုယာအဲ့တော့ဖာမောက်သုံးနေပြီဒီငိုက်မနေနဲ့အိငိုက်မနေနဲ့
ပြောလိုက်မရလို့အိမ်ကိုင်းမနေနဲ့ဟာလေလုယာအချိန်ကုန်တော့မယ်ဆုံးဖြတ်ချက်ချလိုက်ဘုရားကတင့်ကိုအဟောပဲအုံပြုမယ်ဟောတတ်ဆရာမလို့ဘုရားတုံးမှာပြောတတ်ဖို့မလို့ဘုရားတုံးမှာဘာဖြစ်လို့လဲသူကတုံးကျင်နေတာခြံထဲမှာငြိမ်ငြိမ်မနေဘူးခဏခဏထွက်ပြီးကလုံသမားခေါ်နေတယ်မဟုတ်ဘူးလားတဲ့သေးကြီးကငြိမ့်ငြိမ့်မနေဘူးအလုတ်သမားခဏခဏထွက်ခေါ်တယ်မဟုတ်ဘူးလားဘယ်ချိန်ထိခေါ်လဲနောက်ဆုံးချိန်ထိခေါ်တယ်အခုကနောက်ဆုံးချိန်ရောက်နေပြီအာမင်ဒါကြောင့်မလို့ငါတရားဟောဖို့တတ်သေးခံဖို့အကျွေးဆက်ဖို့ရှက်တယ်ဆိုတဲ့လူတွေငါမဟောတတ်ဘူးငါမအကျွေးရှိတယ်ရှက်တယ်ဖယားသခင်ကျမရဲ့ကျွန်တော်ရဲ့အကျွေးတွေကိုဆက်ပေးပါစန္ဒရှိလားစက္ကဘာတင်ကိုဘုရားကအောင်ဘယ်တော့ပြည်လာနိုင်မယ်ဟာလေလုယာအကျွေးရှိလို့ဆက်ချင်တဲ့လူတွေမြန်မြန်ရှိကိုထွက်လာခဲ့အမြန်ထွက်လာခဲ့အကျွေးရှိလို့ဆက်ချင်တဲ့လူတွေခမ်းမြန်မြန်လာခဲ့တတ်ရှင်တော်ဝိညာဉ်တော်တင်ကိုမဆာမီအရှိတ်ကြီးစွာလှူရှာမယ်ဟာလေလုယာဟာလေလုယာတလောက်ကောင်းမြတ်တဲ့ဘုရားကိုဘာဖြစ်လို့မချီးမွားမလဲဘုရားရှင်အောင်ဘယ်အလုံးလုံးမှာဖြစ်တယ်အာမင်ကျွန်တော်မပြောတတ်ဘူးဒါပေမဲ့သိတယ်လို့နားလည်တယ်လို့ပဲပြောလိုက်တယ်ဖယားရှင်သူ့ဟာသူအလုံးလုံးသွားတယ်လူတွေကသူ့ဟာသူပြောင်းလဲလာတယ်ဟာလေလုယာဟာလေလုယာဒီလောက်ကောင်းမြတ်တဲ့ဖယားကိုဒီတိုင်းပြည်နဲ့ချီးမွားမယ်ဟာလေလုယာဟာလေလုယာဒီလောက်ကောင်းမြတ်တဲ့ဖယားကိုသူကချီးမွားမယ်အာမင်ပြီးကျွန်တော်ဆုတောင်းပေးမယ်ထိုင်ကုန်နေထက်လိုက်ပါထိုင်ကုန်နေထက်လိုက်ရှင်ဆုံးတဲ့ထိုင်ကုန်နေထက်လိုက်ပါပါလို့လေနောက်ဆုံးချိန်ရောက်နေပြီတထေးရဒန်းသူဒေနာကြီးတပြားပေးပါအာမင်ဟေးဟောရင်တော့လှုပ်ခဲတဲ့လူတွေအတွက်သင်တစ်ဖက်ကကြည့်ပြီးကိုကိုကိုအားငယ်မနေနဲ့စေပေါ်မှာဟောနေတဲ့ဆရာတွေကိုကြည့်ပြီးသင်အားငယ်မနေနဲ့အောက်မှာရှိတဲ့လူကိုလည်းစေပေါ်ကလူလိုတပြားပေးပါဟာလေလုယာအာမင်အပေါ်မှာသူတို့ပဲဟောနေတာငါတို့ကသူတို့လောက်မဟုတ်တတ်ဘူးမပြောနဲ့အပေါ်ကလူကောအောက်ကလူကောတန်းတူတပြားရမှာဟာလေလုယာအာမင်တလောက်ကောင်းတဲ့ဘုရားကိုချီးမွားမယ်အာမင်အာမင်ထိုင်ကုန်နေထားလိုက်ပါအတူတူကချီးမွားမယ်ကျွန်တော်တက်ရှိတော်သူဘုဆုံးချီးရတဲ့ဘုရားရှင်ကိုအားရပါရကတော်နဲ့ချီးမွားရအောင်The cool of and I say, I'll be genuine. I'll be genuine. Time y'all can't be hey. But I ain't too happy hey. Tell her yet, my love y'all can't be hey. Tell her they and she can't be hey. It's your job. Love y'all, she the God who made. Love y'all, she the tweet of me. Love y'all, she the God who made. ကိုယ်တော်ကိုအဘေတော့
ွားနိုင်ပါပြီလို့ဆာလန်စီယာဒါဝိဒ်ကပြောနေတယ်ငါသိသွားပြီးတော့သင်ញိုင်းရောက်ရင်ဖယားကိုချင်းွားလို့ရတကလိုက်ပြောအကျွန်ုပ်ဒီပေ၍သင်ញိုင်းတွင်တော့ရောက်ရင်ကိုတော်ကိုအဘဲတော့ချင်းွားနိုင်ပါပြီလို့ဆာလန်စီယာပြောနေတာဘယင်နော်ဆာလန်စီယာကဘယင်ဘယင်ဘယင်ကြီးဖြစ်တဲ့ဆာလန်စီယာဒါဝိဒ်ကမပြောလဲပေသွားရင်ဖယားသခင်ကိုချီးမွမ်းလို့ရတော့ဘူးဖယားကိုချီးမွမ်းလို့ရတဲ့အချိန်ကဖယားကိုချီးမွမ်းလို့ရတဲ့အချိန်ဒီအချိန်ဖယားကိုချီးမွမ်းလို့ရတဲ့အချိန်မိတ်ဆွေဆာလန်စီယာဒါဝိဒ်ဘယင်ကြီးကချီးမွမ်းလားချီးမွမ်းလို့ရတဲ့အချိန်ကဘယ်အချိန်လဲပေသွားရင်ချီးမွမ်းလို့ဒီနေ့ဖယားကိုချီးမွမ်းဖို့စတဲ့ဖြစ်ပြီလားဖယင်ဖြစ်တဲ့လူချီးမွမ်းလားဖယားကိုချီးမွမ်းဖို့အတွက်ခမငငယ်လေးပဲရှိသေးတယ်ဟာလေလုယာသာရွက်ချီးမွမ်းမယ်အာမင်ဟာလေလုယာအတူပါချီးမွမ်းမယ်နာမတော်ချီးမွမ်းပါလေဒီကနေ့အတွက်ကိုရောကိုယေရှုတင်နှုတ်ကပတ်တော်အတွက်ယေရှုတင်အပြားကြီးကျွန်တော်တို့နောက်ကျပြီလို့ထင်ရတော်လဲဖယားရှင်သည်နောက်ကျတော်လဲပဲတန်းသူကောင်းချီးပေးမှဖြစ်တော့ယေရှုတင်အာမင်အခါကိုတန်းသူပေးမှဖြစ်လို့ကိုရောကိုချီးမွမ်းတယ်အာမင်အိုးဘလောက်ပဲနောက်ကျနေပါသေးဖယားသခင်စွဲခေါ်နေသောကြောင့်ယေရှုတင်နောက်ကြတဲ့လူကိုအရင်တုန်းကလူနဲ့တူတူသုံးမှဖြစ်လို့ယေရှုတင်အာမင်အခွင့်ရေးပေးတဲ့အချိန်မှာအဖဖခင်တယောက်မှမလွတ်ပါစေနဲ့အယောက်တိုင်းကိုကိုရောရှင်ဖခင်တတ်သိခံဖို့ခေါ်ထားတော့ကြောင့်ယေရှုတင်အာမင်လူအမျိုးမျိုးရဲ့အကျွေးဟာငါမှတင်နေ
ဒီမှာရှိတဲ့စက္ကန့်နေတဲ့သားသမီးတွေအကျွင်းတင်နေတဲ့အရာတွေရှိတယ်ကိုတော့သူတို့လူမျိုးတွေသူတို့ခိုင်းကနာတွေမှာအိုးသူတို့ဆွေမျိုးတွေတွေမှာအိုးအကျွင်းတင်နေတဲ့အရာတွေရှိတယ်ဗမာပြည်အနတ်လူမျိုးတကာမှာအကျွင်းတင်နေတဲ့အရာတွေရှိတယ်ကိုတော့ဖယားရှင်အေဝံဂေလိအကျွင်းတတ်သိခံရမယ့်အကျွင်းတင်ထားတာရှိပါတယ်အဖဖယားကျွန်တော်ဆုတောင်းတယ်နှလုံးသားဖွင့်ပြီးမှအတ္တတာကိုစက္ကန့်နေတဲ့သားသမီးတွေကိုတော့မြင်နေကြားတယ်အဲ့ဒီအကျွဲကိုသူတို့ဆက်ဖို့ဆုံးဖြတ်တယ်ကိုတော့လိုအပ်တဲ့ဘဏ္ဍာငွေကြေးကိုမဆပါ။အိုးလိုအပ်တဲ့အခွင့်အရေးတွေထပ်ပေးပါ။ပြောရမယ်နှုတ်ကပတ်တော့ပေးပါအဖ။သူတို့သွားပြီးအဲဦးကလေးဟောတဲ့အခါမှာတတ်သိခံတဲ့အခါမှာနားထောင်တဲ့လူတွေရဲ့နှလုံးသားကိုသခင်ဖျောက်ဖွင့်တော်မူပါ။အာမင်။ယေရှုအခရစ်တော်ဖြစ်ကြောင်းကဲတင်ရှိဖြစ်ကြောင်းသူတို့နှလုံးသားထဲမှာလက်ခံလို့ရတဲ့နှုတ်ကပတ်တော်ကိုဆင်လွတ်ပါလက်တော်ထဲမှာအန်တန်နေကြီးမားစွာဘုရားရှင်အသုံးပြုပါစိတ်တကြစိတ်ပြည့်စည်တဲ့အရာလုံးစာတန်လုံးတဲ့အရာလုံးယေရှုနာမ၌ဖယ်ရှားပါ၏သူတို့ရဲ့နှလုံးသားတွေကအတ္တတော်ကိုစက္ကန့်နေတဲ့အရာတွေကြီးမားစွာရိတ်သိမ်းရတဲ့အခွင့်ကိုအယောက်ပိုင်းကိုခံစားစေပါယေရှုခရစ်နာမ၌ယိုသေးစွာဆုတောင်း၍စက္ကန့်အံ့နာပါれအဖဖျာအာမင်အားလုံးဘုရားရှင်ကောင်းကြီးပေးပါစေဟာလေလုယာဘေးကလူကိုနှုတ်ဆက်ပါအချိန်မီအကျွေးဆက်မယ်ဟာလေလုယာhallelujah ယောစီတိုင်းလူမျိုးချင်းခံစားမယ်လို့ယုံကြည်ပါတယ်အာမင် hallelujah ကျွန်တော်တို့ခြေညာစားရှိတာ